အားလုံးကိုခရစ်တော်ရဲ့နာမအဖြစ်နှုတ်ဆက်ပါတယ်ရှလုံဘုရားခင်ညီသက်ချင်းသည်တင်းနဲ့တင်မိသားစုပေါ်မှာတက်ရောက်ပါစေကျွန်တော်တို့အခုနေ့ရက်စင်တိုင်းမှာနှုတ်ကပတ်တော်ဝင်ခါတဲ့အရာလေးမနေ့ကနော်တစ်ချက်ရပ်သွားပါတယ်ကျွန်တော်တို့မနေ့ညဘက်မှာဒီ War Talk Show လေးနော်ရှိတော့တဲ့ကြောင့်မလို့ဒီ season လေးကိုပို့ပြီးတော့ကျွန်တော်တို့အာယုံဆိုင်လို့ရအောင်ကျွန်တော်တို့မနက်ခင်းမှာနှုတ်ကပတ်တော်ဝင်ခါတဲ့အရာလေးကိုခဏရပ်လိုက်တာဖြစ်ပါတယ်ဆိုတော့ဒီနေ့နှုတ်ကပတ်တော်ကိုတော့ကျွန်တော်နော်ဒီကောင်းစဉ်တွေကိုရွေးထားပါတယ်စစ်တရေမှရှင်ဘရင်ဘွားတို့ပေါ့ကျွန်တော်တို့ပုံမှန်အားဖြင့်ကျွန်တော်တို့ရဲ့ခရစ်ယာန်အသက်တာကိုဘယ်လိုပုံစံနဲ့တွန်းအားပေးပြီးတော့မောင်းနှင်လေးရှိလဲဆိုရင်ခရစ်တော်အတွက်အသက်ရှင်ဖို့နောက်တစ်ခုကျွန်တော်တို့ဗာပြောသေးတယ်ဆိုတော့ကျွန်တော်တို့မှာရန်သူတွေရှိတယ်ဆိုတော့အဲ့ရန်သူတွေကတော့နော်မြင်ရတဲ့ရန်သူရှိတယ်မမြင်ရတဲ့ရန်သူရှိတယ်ဆိုတော့မြင်ရတဲ့ရန်သူကတော့မာနရဲ့ဘက်တော်သားလို့ပြောလို့ရတဲ့နော်ကျွန်တော်တို့ဒီနေ့ဖတ်မဲ့ကျမ်းပါရီထဲမှာလည်းပါပါတယ်နော်တောမျိုးစိလာကျဲသွားတာဆိုတော့မြင်ရတဲ့ရန်သူရှိတယ်မမြင်ရတဲ့ရန်သူရှိတယ်ဆိုတော့မမြင်ရတဲ့ရန်သူကတော့ကျွန်တော်တို့မာနဖြစ်တယ်ကောင်းကင်နတ်ဆိုးတွေဒါကျွန်တော်တို့အေဖက်ခန်းကြီး6ကိုဖတ်ကြည့်မယ်ဆိုရင်အားလုံးသိမှာပါ principalities เนาะဒါကောင်းကင်နဲ့ဆိုင်တဲ့အခွင့်အာဏာတွေနဲ့ကျွန်တော်တို့တိုက်လှန်ရတာဖြစ်တယ်ဒါဆိုရင်မမြင်ရတဲ့ရန်သူနဲ့တိုက်လှန်ရတဲ့အဓိက battlefield လို့ခေါ်တဲ့စစ်မြေပြင်ကဘာမှလဲကျွန်တော်တို့ရဲ့အတွေးခေါ်ထဲမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့အတွေးခေါ်ထဲမှာရန်သူမာနဟာလာပြီးတော့မကောင်းတဲ့အရာတွေစိတ်တကြမှုတွေကျွန်တော်တို့ကိုအားနည်းစေမယ့်အရာတွေနဲ့လာပြီးတော့တိုက်ခိုက်လေးရှိတယ်ပြန်ပြီးတော့တိုက်ခိုက်နိုင်တဲ့အရာကဘာလဲဆိုရင်ကျမ်းစာထဲမှာပြောထားတယ်နှုတ်ကပတ်တော်ဒီဟူသောဝိညာဉ်တော်ကြီးဓာတ်တဲ့ဆိုတော့နှုတ်ကပတ်တော်အဲ့တော့ကျွန်တော်တို့ရဲ့ battlefield လို့ပြောတဲ့စစ်မြေပြင်ဖြစ်တဲ့အတွေးခေါ်ထဲမှာပြန်ပြီးတော့ရန်သူကိုတိုက်လှန်လို့ရတဲ့အရာကဘာလဲဆိုရင်ဘုရားခင်နှုတ်ကပတ်တော်ဖြစ်တယ်ဆိုတော့နှုတ်ကပတ်တော်ဘာနဲ့ခိုင်းနိုင်ထားဆိုဓာတ်နဲ့ခိုင်းနိုင်ထားတယ်ကဲဒီဟာလေးကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်နော်ကျွန်တော်တို့ကိုစစ်သားတွေအနေနဲ့နော်ပြောဆိုတဲ့အရာလေးကိုတွေ့ရပါတယ်နော်တကူချင်းစီဖတ်ကြည့်မယ်ဆိုရင်အဲ့ခေတ်ကတော့ကယောမစစ်သားတွေရဲ့အဝတ်တစားတွေကိုကျွန်တော်တို့ဝိညာဉ်ပိုင်းဆိုင်ရာနဲ့သူကနော်ခိုင်းနိုင်ပြီးတော့ချက်ဝတ်တစားတွေကိုရေးပေးထားတာကိုတွေ့ရလိမ့်မယ်အဲ့ထက်မှာ attacking ဆိုတဲ့ပြန်ပြီးတော့တိုက်ခိုက်လို့ရတဲ့လက်နက်ကတော့နှုတ်ကပတ်တော်ရဲ့ဒါပြကျန်တာကတော့ကျွန်တော်တို့ကိုယ့်ကိုကွဲကားတဲ့အရာတွေဖြစ်တယ်နောက်တစ်ခုကပေါလုကနော်သူ့ရဲ့ချစ်သားသူ့ရဲ့တပည့်ဖြစ်တဲ့တိမောသေဩရာဆိုဒုတိယဆောင်အခန်းကြီး1မှာဗာပြောထားလဲဆိုတော့စစ်သားတယောက်လို့နော်မိမိကိုယ်ကိုပြင်ဆင်ဖို့ဆိုတဲ့အရာလေးကိုတိုက်တွန်းထားတဲ့အရာကိုတွေ့ရတယ်နော်ကျွန်တော်တို့နှစ်တိခန်းကြီးနှစ်ကိုကြည့်လိုက်မယ်ဆိုရင်နော်စစ်တရေတယောက်ရဲ့ပြင်ဆင်မှုမျိုးရှိဖို့စစ်တရေတယောက်ဆိုတာကမိမိကိုခန့်ထားသောသူကိုကျင့်တဲ့စေဖို့ရန်လုံကလောကီအမှုရေးနဲ့နော်ပြောင်းနှံရှုပ်ထွေးခြင်းကိုပယ်ရှားတတ်တယ်ဆိုတော့ဒီလောကမှာရှိပေမဲ့လည်းဒီလောကရဲ့နီးလန်းနေနဲ့အသက်မရှင်မဲနဲ့မိမိကိုယ်ကိုတန်ရှင်းသောတတ်တာမိမိကိုယ်ကိုဝိညာဉ်ပိုင်းဆိုင်မှာရန်သူကိုပြန်ရင်ဆိုင်နိုင်တဲ့နော်အင်အားနဲ့ပြည့်ဝသောအသက်တာယုံကြည်ခြင်းရှိတဲ့အသက်တာပြောမှဆိုတာရင့်ကျက်သောခရစ်ယာန်အသက်တာကိုသူကပြောနေတာဖြစ်တယ်အဲ့တော့ဒါကျွန်တော်တို့ပုံမှန်အားဖြင့်နော်ခရစ်ယာန်အသက်တာမှာစစ်တရေဖြစ်တယ်ဆိုတဲ့အရာကိုပို့ပြီးတော့တွန်းအားပေးပြီးတော့ဒါနှုတ်ကပတ်တော်တွေကိုသင်ကြားပေးလေးရှိတယ်နော်လေ့ကျင့်ပေးရရှိတယ်ဒါပေမဲ့ဒီနေ့မှာတော့ကျွန်တော်လေ့လာမယ့်နှုတ်ကပတ်တော်ကတော့နောက်ထပ်အဆင့်တစ်ခုကိုကျွန်တော်တို့ဖွင့်ပြချက်ဖြစ်ပါတယ်နောက်ထပ် level တစ်ခုကိုသွားဖို့ရှိပါသေးတယ်ဆိုတာကိုဒီနေ့လေ့လာမယ့်ကျမ်းစာဖြစ်တယ်နောက်ထပ်တစ်ဆင့်ကဘာလဲဆိုရင်စစ်သားမဟုတ်တော့ဘူးရှင်ပြန်ဖြစ်သွားပြီကဲဒါဆိုရင်စစ်သားတယောက်ကပုံမှန်အဖြစ်စစ်တိုက်တဲ့ခါမှာအဝတ်တစားတွေစောကအေဖက်ခန်းကြီး6ထပ်မှာပြောတဲ့အဝတ်တစားတွေကိုဝတ်ဆင်ုံသာမကရန်သူကိုပြန်တိုက်ခိုက်နိုင်တဲ့နှုတ်ကပတ်တော်ဒီဟူသောဓာတ်ကိုကင်ထားတယ်ဆိုတော့ဒါရန်သူတိုက်တဲ့ဓာတ်ပေါ့နော်ဒီဓာတ်အပြင်ချိန်မုံနိုင်တယ်ပြောမှဆိုရင်အတွေးခေါ်ထဲမှာမာနကဘလောက်ပဲကျွန်တော်တို့ရဲ့အတွေးခေါ်ထဲမှာမျိုးစေ့တွေလာချကျွန်တော်တို့ကိုစိတ်တက်ကြအောင်ဘာတွေပဲလာပြောအနှုတ်လက္ခဏာနဲ့ဆိုင်တဲ့အရာတွေနော်စိတ်အားငယ်စေမဲ့အရာတွေကဲရမှုတွေဝေဖန်ဖြစ်တယ်မှုတွေဒီအတွေးထဲမှာဘလောက်ပဲချလဲနေပါစေနှုတ်ကပတ်တော်နဲ့ပြည့်နေတဲ့လူတယောက်ကိုမာနကလာပြီးဖျက်ဆီးလို့မရတဲ့အပြင်အဲ့နှုတ်ကပတ်တော်ကိုပြန်လည်ပြီးတော့အသုံးပြုပြီးတော့အသက်ရှင်တဲ့ခါမှာမာနဟာကျွန်တော်တို့ကိုဘလို့မှထိခိုက်လို့မရတဲ့အပြင်သူ့ရဲ့နီလန်းတွေအားလုံးမှာဆုံးရှုံးရတဲ့အခြေအနေကိုရောက်ပါတယ်ကဲဒါဆိုစစ်သားတယောက်ဟာနော်သူ့မှာရှိတဲ့အစွမ်းတတ္တိပေါ့နော်သူလှုပ်ဆောင်နိုင်တဲ့အရာကိုဘာအဖြစ်ဖော်ပြလို့ရလဲဆိုရင်စောပြောတဲ့စစ်ဝတ်တစားတွေပြင်လက်နက်ဒီဟူသောဓာတ်နဲ့ဖော်ပြလို့ရသလိုပဲရှင်ဘုရင်လို့ပြောလာပြီဆိုရင်ရှင်ဘုရင်တယောက်မှာအခွင့်အာဏာရှိတယ်ရှင်ဘုရင်တယောက်ဆိုတာသူ့မှာအစွမ်းတတ္တိရှိတယ်သူကစစ်သားနဲ့မတူတော့ဘူးနော်သူဟာအရာခတ်သိမ်းကိုအုပ်ဆိုးတော်သူဖြစ်တယ်တိုင်းနိုင်ငံပေါ်မှာသူစကားတခုပြောရင်အတီးဖြစ်တယ်နော်သူရဲ့အမိတ်သူဖြစ်ချင်သမျှအားလုံးဖြစ်လာတယ်နော်သူရဲ့ရှိခြင်းဟာတိုင်းပြည်အတွက်လုံခြုံခြင်းဖြစ်တယ်နော်သူရဲ့အုပ်ဆိုးနိုင်ခြင်းဟာတိုင်းပြည်အတွက်ငြိမ်းချမ်းခြင်းဖြစ်တယ်ဆိုတော့ဒီရှင်ဘုရင်ကကျတော့စစ်တိုက်ဆရာမလို့တော့ပြောရမယ်ဆိုရင်ဒီရှင်ဘုရင်ကနော်အသေးစိတ်ကိစ္စတွေလုပ်ဆရာမလို့တော့ဘူးစစ်သားတယောက်ချက်ဝတ်တစားလေးနဲ့တခါလက်နက်ကိုဆွဲကင်နေဆိုတဲ့အရာတွေကလည်းအဲ့လောက်ကြီးလုပ်ဆရာမလို့ပဲနဲ့ရှင်ဘုရင်ကသူ့ရဲ့နန်းတော်ပေါ်မှာထိုင်နေရင်းနဲ့ကို
သူ့ရဲ့အခွင့်အာဏာနဲ့အစွမ်းတကိုးတွေဟာသူ့ရဲ့တိုင်းနိုင်ငံနယ်နိမိတ်အကုန်လုံးထိတက်ရောက်တယ်ဆိုတော့ကျွန်တော်တို့ဒါနားလဲရတယ်ပလင်တော်မှာဖြစ်တယ်သူကပလင်ပေါ်မှာထိုင်ပြီးတော့အုပ်ဆိုးခြင်းအခွင့်အာဏာကိုလောက်တာဖြစ်တယ်ဆိုတော့ rule အင်္ဂလိပ်လိုဆိုရင် RULE rule เนาะသူကသူ့ရဲ့ဩဇာတက်ရောက်ခြင်းဆိုတဲ့အရာကိုပလင်ပေါ်ကနေလှုပ်ဆောင်နေတာဖြစ်တယ်ဆိုတော့ကျွန်တော်တို့ယုံကြည်သူတွေမှာကျွန်တော်တို့เนาะဘုရားခင်နှုတ်ကပတ်ကျမ်းစာတွေမှာပြောပြတဲ့အခါမှာကျွန်တော်တို့ယုံကြည်သူရဲ့ရင့်ကျက်ခြင်းအဆင့်တွေရှိတယ်ဆိုတော့ကျွန်တော်တို့ကဒီလိုမျိုးပြောလေးရှိတယ်เนาะငါခရစ်ယာန်ဖြစ်ပြီပဲငါယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ဖြစ်ယုံကြည်လက်ခံပြီးပြီပဲသင်ငါကောင်းကင်ဘုံရောက်မယ်ဆိုပြီးကျင့်တဲ့နေတဲ့အုပ်စုတစုရှိတယ်ကျင့်တဲ့နေတဲ့ယုံကြည်သူတွေရှိတယ်ယုံကြည်သူရဲ့အသက်တာမှာဝိညာဉ်ရေးရမှာကျွန်တော်ဒီစကားလေးကိုခဏခဏပြောပါတယ်ဝိညာဉ်ရေးရမှာရက်တက်နေဆိုတာမရှိဘူးဝိညာဉ်ရေးရမှာရက်တက်နေလို့ကိုထင်နေငါမတိုးတက်တော့ဘူးလို့ထင်နေအဲ့ဒါကြာဆင်းနေတာဝိညာဉ်ရေးရမှာနှစ်ခုပဲရှိတယ်တိုးတက်နေသလားဒါမှမဟုတ်ကြာဆင်းသွားလားဆိုတော့ငါကယေရှုကိုယပြီဆိုတာလောက်နဲ့ရက်နေတယ်ဆိုရင်တော့သင်ရဲ့ဝိညာဉ်ရေးရာကတစ်ခါလဲကြာဆင်းနေမှာပဲနောက်ဆုံးမှာဘုရားသခင်ကိုပြန်လဲပြီးတော့ညှင်းဆန်တဲ့အထိအဲ့လောက်ထိဖြစ်ကောင်းဖြစ်သွားနိုင်တယ်။ဘာကြောင့်လဲ။ရန်သူကအမြဲတမ်းကျွန်တော်တို့ကိုဖျက်ဆီးဖို့နော်စောင့်နေတာကျွန်တော်တို့ကိုတတ်ဖို့နော်ကျွန်တော်တို့ရဲ့အသက်တာဘုရားသခင်နဲ့နော်တာရွေးတိုးဝင်ခြင်းမရှိဖို့ရန်အတွက်သူကသူ့ရဲ့နီးလန်းစုံနဲ့လှုပ်ဆောင်နေသူတပြိုင်နက်တည်းမှာကိုယ့်ရဲ့အတွင်းထဲမှာနော်မရင်ချက်ခြင်းနော်အားမရှိခြင်းနော်ကိုနော်နှုတ်ကပတ်တော်ထဲမှာမတိဆောက်ခြင်းနော်မိသားဖွဲ့ခြင်းထဲမှာမတိဆောက်ခြင်းစသဖြင့်ကိုကနော်တပြိုင်နက်တည်းမှာအပြင်ကလာတဲ့စုံစမ်းနှောက်ယှက်မှုတွေကရှိသေးတယ်ဆိုတော့ကိုယ့်ရဲ့အတွေးခေါ်နဲ့ပေါင်းလိုက်တဲ့အခါမှာလူဟာကြာဆင်းဖို့ရန်အကြောင်းပဲရှိတယ်ဒါကြောင့်မလို့ခရစ်ယာန်အသက်တာကတဆင်ပြီးတဆင့်အရှိကိုသွားရတဲ့အသက်တာဖြစ်တယ်တက်လှမ်းရတဲ့အသက်တာဖြစ်တယ်ဒါဆိုရင်ကျမ်းစာထဲမှာဝိညာဉ်ရေးရာနဲ့ပတ်သက်ပြီးတော့နော်ရစ်ချက်ချင်းအဓိက၃မျိုးကိုဖော်ပြတယ်ပထမတစ်ခုကဘာလဲဆိုရင်ခလေးငယ်ဆိုတော့ယုံကြည်သူတယောက်ဟာနော်ခရစ်တော်ကိုရသွားတဲ့ယုံကြည်သူပထမဦးဆုံးအစပြုလာတဲ့နော် beginners ပေါ့နော် new believers ရဲ့အသက်တာထဲမှာကြတော့သူကကျမ်းစာထဲမှာဘယ်လိုဖော်ပြလဲဆိုရင်နှုတ်ငယ်တဲ့အသက်တာခလေးလေးအသက်တာတဲ့ဆိုတော့ baby တယောက်ကိုကျွန်တော်ပြုစုမယ်ဆိုရင်မွေးကစားမွေးကင်းစားခလေးလေးကိုပြုစုမယ်ဆိုရင်ဘာလုပ်ရလဲနှုတ်တိုက်ရတယ်နော်သူကတဖြည်းဖြည်းနဲ့နှုတ်ကနေပြီးတော့အစားအစာတွေပြောင်းရင်းကနေပြီးတော့နောက်ဆုံးမှာလူကြီးစားနိုင်တဲ့အစားအစာကိုစားလာပြီးတော့သူ့ရဲ့အသက်တာတဖြည်းဖြည်းနဲ့ရင်ကျက်ခြင်းဆိုတဲ့အရာကိုရှိလာတယ်ဒါကကျွန်တော်တို့အပြင် physical ဘိုင်းမှာစဉ်းစားလိုက်မယ်ဆိုရင်လည်းဒါကိုတွေးရတယ်ဝิญဉ်ရမှာလည်းဒီသဘောပဲဖြစ်ပါတယ်ကျွန်တော်တို့ကခရစ်ယာန်အသက်တာမှာတငယ်ဘဝမှာရက်နေလို့မရဘဲနဲ့လူပြိုရွယ်နောက်ထပ်တစ်ဆင့်ကလူပြိုရွယ်နောက်ထပ်တစ်ဆင့်ကဘာလဲဆိုတော့ဖခင်ရွယ်ခရစ်ယာန်အသက်တာမှာဘုရားသခင်ဘယ်အထိရောက်စေခြင်းလဲဆိုရင်ဖခင်ရွယ်အထိရောက်စေခြင်းတယ်ဆိုတော့လူပြိုရွယ်ရောက်ပြီဆိုရင်လည်းသူကမာနက်ကိုတွန်းလှန်နိုင်ပြီအာဗြဟံနဲ့ဣဇက်သူတို့နှစ်ယောက်ဘယ်ကိုသွားလဲဆိုရင်မော်ရီတောင်ကိုသွားတယ်ဆိုတော့မော်ရီတောင်ကိုသူတို့ရောက်တဲ့အခါမှာအဲ့ဒီမှာအာဗြဟံကတခါထင်းလဲပြင်းပြီးနော်ရစ်ကောင်ဆိုတဲ့သူ့ရဲ့သားကိုလည်းသူကပြင်ဆင်ပြီးတော့ပူဇော်ဖို့လုပ်တဲ့ချိန်မှာအဲ့ဒီမှာကောင်းကင်တမန်ကတားပြီးတော့ဘုရားသခင်ပြင်ဆင်သောတိုးတငယ်ကိုသူမြင်ရတယ်ကျမ်းစာဘယ်လိုရေးလဲဆိုတော့အဲ့တိုးတငယ်ကမွေးကစားတိုးလေးလို့မရေးထားဘူးဘယ်လိုရေးထားလဲသိတာခြုံပုတ်၌ဂျိုညိနေတဲ့တိုးတဲ့ဆိုတော့တိုးရဲ့အကြောင်းကိုလေ့လာရင်ဘာတွေ့ရလဲဆိုရင်ဂျိုကဘယ်အချိန်လောက်မှစထွက်လဲဆိုရင်တစ်နှစ်သားအရွယ်မှာစထွက်တာအဲ့တစ်နှစ်သားမပြည့်ခင်ထိကသူကဘာလဲဆိုတိုးတေးလေးမွေးကစားဒါပေမဲ့အဲ့ဒီသူကတစ်နှစ်သားအရွယ်ဆိုရယ်ဂျိုထွက်ပြီးဆိုရင်ပြောမှဆိုရင်ကျွန်တော်တို့ရဲ့ဆော့ဆော့ကကျွန်တော်ပြောခဲ့တဲ့ဝิญဉ်ရေးရာနဲ့ခိုင်းနိုင်လိုက်မယ်ဆိုရင်အဲ့ဒါသူကဝิญဉ်ပိုင်းဆိုင်ရာမှာလူပြိုရွယ်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ယေရှုခရစ်တော်ကိုတိုးတငယ်လို့ကျွန်တော်တို့ပြောလေးရှိကြတယ်။လက်ဝါးကားတဲ့ပုံမှာအသေးခံတဲ့တိုးတငယ်ဆိုမွေးကင်းကစားတိုးတငယ်လေးကိုပြောတာမဟုတ်ဘူး။အရွယ်ရောက်ပြီးသား။ဆိုတော့လူငယ်တဲ့လူတယောက်ရဲ့အသက်တာကနေဖခင်ကသူ့ရဲ့ဖြစ်ချင်းအလုံးစုံထင်ရှားဥစားဘယ်လိုမှမဖြစ်နိုင်ပေမဲ့ရင့်ကျက်ချင်းစီကိုတက်လှမ်းနေတဲ့ယုံကြည်သူတယောက်ရဲ့အသက်တာမှာတော့ဘုရားသခင်ကသူဘသူလဲဆိုတဲ့အရာကိုထိုသူကတဆင့်ပြန်ပြီးတော့ဘုံထင်ရှားခြင်းအပြင်ဖွင့်ပြတယ်ပုံသက်သေအပြင်ဖွင့်ပြတယ်သူပြောဆိုတဲ့စကားတွေအသက်ရှင်မှုတွေကနေပြန်ပြီးတော့ထင်ရှားပြတာတယ်သူရဲ့တကိုးနဲ့နမိတ်လက္ခဏာတွေကိုဖြစ်စေတယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်မဿဲခန်းကြီး73မှာမျိုးစေ့နဲ့ပတ်သက်တဲ့နော်မျိုးစေ့နဲ့အပင်နဲ့ပတ်သက်တဲ့ဇလံ3နော်ကျွန်တော်တို့ဒီ parable ပေါ့နော်3ခုကိုကျွန်တော်တွေ့ရပါတယ်အဲ့3ခုကပုံစံတူတယ်ဒါပေမဲ့သူဆိုလိုချင်တဲ့အရာမတူဘူးအဲ့တော့ကျွန်တော်တို့ခဏလောက်လေ့လာမယ်ဆိုတော့ပထမတစ်ခုကတော့သူကမျိုးနော်ပထမတစ်ခုကမျိုးစေ့ကျဲသောသူကမျိုးစေ့ကိုကျဲခြင်းကထွက်သွား၏ဆိုပြီးတော့မဿဲခန်းကြီး73အငယ်3ကနေစပြီးတွေ့ရမယ်အဲ့တော့အချို့အစေ့တွေကကျွန်တော်ဒီຢာလေးအတူတုံးပြောမယ်အချို့အစေ့တွေကလမ်းပေါ်မှာကျတယ်ဆိုတော့ငှက်တွေကလာပြီးတော့စားသွားတယ်အချို့အစေ့တွေကမြေနေပြီးတော့ကြောက်နော်များတဲ့နေရာမှာကြောက်ပေါ်မှာကျတယ်ဆိုတော့ကောင်းစွာအမြင့်မဆွဲတဲ့ကြောင့်မလို့နေပူတဲ့ခါမှာပျက်စီးသွားတယ်နောက်တစ်ခုကတော့စူးပင်ကြားထဲမှာကြားတယ်သူကကြီးတော့ကြီးတယ်သို့တော်လည်းပဲဘေးကနှောက်ရှက်တဲ့အရာတွေကြောင့်မလို့နော်သူကကောင်းမွန်စွာအပင်မကြီးထွားနိုင်ဘူးတခါနောက်ဆုံးတစ်ခုကတော့ကောင်းသောမြေမှာကြားတယ်ဘာဖြစ်လဲဆိုတော့အစ30 60 100တိုးပွားခြင်းရှိတယ်ဆိုတော့အဲ့ဒါရဲ့အတိတ်ဘက်ကိုတပည့်တော်တွေကနားမလဲတော့ယေရှုကိုမေးကြတဲ့အခါမှာယေရှုကဘာပြောလဲဆိုတော့နော်မျိုးစိ
အဲ့မျိုးစေ့ဆိုတာနှုတ်ကပတ်တရားကိုဖြစ်တယ်တဲ့ဒါပထမဇန်လန်းမှာမျိုးစေ့ကဘာလဲဆိုတော့နှုတ်ကပတ်တရားဖြစ်တယ်ကြားတဲ့မြေကဘာကိုပြောလဲဆိုတော့ကျွန်တော်တို့ရဲ့အသက်တာနှလုံးသားခံယူခြင်းကိုပြောတာဖြစ်တယ်ဒါပေမဲ့နောက်ထပ်ဇန်လန်းတစ်ခုမှကြတော့အဲ့လိုပုံစံမျိုးပဲသူကမျိုးစေ့ကျဲတယ်ဒါပေမဲ့ဒီချိန်မှာမျိုးစေ့ကနှုတ်ကပတ်တရားမဟုတ်တော့ဘူးမျိုးစေ့ဟာကျွန်တော်တို့ဖြစ်သွားပြီဘုရားသခင်သားသမီးတွေကိုပြောတာဖြစ်သွားပြီဒါဆိုရင်မျိုးစေ့ကျဲတော့သူကဘာတူလဲဆိုရင်ယေရှုခရစ်တော်ကိုပြောနေတာအဲ့တော့အဲ့ဒါကတော့ဘာမှရှိလဲဆိုအငယ်24မှာရှိတယ်ခန်းကြီးအတူတူပဲအခြားသောဥပမာစကားကိုမိတ်မွတ်တော်မူသည်ကကောင်းကင်နိုင်ငံတော်သည်ကောင်းသောမျိုးစေ့ကိုလေ၌ကျဲသောသူနှင့်တူ၏လူတို့သည်အိပ်ပျော်သောအခါရန်သူသည်လာ၍ကောင်းသောစပါးနှင့်လက္ခဏာတူသောတောမျိုးစေ့ကိုစပါးအထဲ၌ကျဲရသွားလေဆိုတော့ဒီဇလန်လေးအဆုံးထိဖတ်လိုက်မယ်ဆိုရင်ဒီဇလန်ကိုတပည့်တော်လည်းနားမလည်ဘူးအဲ့တော့ယေရှုကပြန်ရှင်းပြတဲ့အခါမှာဘယ်လိုပြောလဲမျိုးစေ့ဟာတဲ့နော်မျိုးစေ့ကျဲတယ်ဆိုတော့ဘုရားသားသမီးတွေကိုဒီလောကနော်လဲဆိုတာဒီလောကဖြစ်တယ်တဲ့အဲ့ဒီလောကထဲမှာဘုရားရဲ့သားသမီးတွေကိုနော်နေရာချခဲ့တာဖြစ်တယ်ဒါပေမဲ့အဲ့နေတဲ့အချိန်မှာတဲ့ရန်သူကအဲ့ဒီဘုရားသခင်ကျဲချခဲ့တဲ့မျိုးစေ့နဲ့အလားတန်တူတဲ့တောမျိုးစေ့ကိုလာကျဲသွားတယ်တဲ့ဆိုတော့အချိန်တန်တဲ့ခါကျတော့ तू ကတဖြည်းဖြည်းနဲ့အပင်တွေပေါက်လာတဲ့ခါကျတော့ तू ကပုံစံတူဖြစ်နေတယ်အဲ့ဒါနဲ့နော်အလုံးလုံးတဲ့လူတွေကတခါတည်းဒီတောပင်တွေကိုရွေးပြီးတော့ဖယ်ရမလားလို့ပြောတဲ့ခါမှာမဖယ်နဲ့တဲ့ရောပြီးတော့ကောင်းတဲ့အပင်တွေပါသွားမှာဆိုတယ်ဆိုတော့တရားမစင်သေးဘူးပေါ့ဒါပေမဲ့နောက်ဆုံးမှာပြောမှဆိုရင်သူတို့အတူကြီးပွားပါစေအတူနော်ဘယ်လိုပြောဆိုစဘာရိတ်တိကာလတိုင်အောင်အပင်နှမျိုးတို့သည်အတူကြီးပွားပါလေစေစဘာရိတ်တိကာလရောက်နေတောပင်တို့ကိုရှေးဥစွာရွေးနှုတ်၍မီးရှို့ခြင်းကစီးနှောင်ကြလော့စဘာကိုကကြည်၌စုသိမ်းထားကြလော့ဟုရိတ်တော်သူတို့အားငါစီရင်မည်ဟုအရှင်ဆိုသည်ဟုမိန့်တော်မူ၏ဆိုတော့ဒီဇလန်လေးမှာနောက်ဆုံးမှာတရားစီရင်ခြင်းကိုရောက်လာတဲ့အခါမှာပုံစံတူကဲအဲ့တော့ဒီဇလန်လေးအဖြစ်ပါသိရတယ်ဒီလောကကြီးမှာယုံကြည်သူတွေနဲ့ပုံစံတူတဲ့လူတွေအများကြီးရှိတယ်။ဒါကြောင့်မလို့ဘသူကယုံကြည်သူအစ်စ်လဲဘသူကတော့တနေ့ကျရင်ကောင်းကင်ဘုံရောက်မလဲဆိုတော့ကျွန်တော်တို့အခုခေတ်မှာညင်းဆိုနေကြတဲ့ကဲတည်းဆုံးရှုံးတာတွေကဲတည်းရတဲ့အရာတွေအားလုံးကိုဆုံးဖြတ်ပေးမဲ့လူတယောက်ပဲရှိတယ်။အဲ့ဒါဘုရားသခင်ဖြစ်တယ်။ဘာကြောင့်လဲအားလုံးကပုံစံတူတွေခွဲလို့မရဘူး။တနေ့ကျရင်အခုချိန်ကြည့်လိုက်တဲ့ဘုရားတို့စိတ်အားကြီးတဲ့ပုံစံတော့ပေါက်ကောင်းပေါင်းနိုင်တယ်။အချို့တွေကနမိတ်လက္ခဏာပြတဲ့လူတွေတောင်ရှိကောင်းရှိနိုင်တယ်။ဒါပေမဲ့ဘသူကစစ်မှန်တဲ့ယုံကြည်သူလဲဆိုတဲ့အရာကတော့တရားသူကြီးဖြစ်တဲ့ဘုရားခင်ကိုယ်တိုင်ဆုံးဖြတ်မယ်ဒီနေ့ကျွန်တော်အားလုံးသူ့ရှိမှမတ်တရရမယ်အဲ့ချိန်ကျရင်အရင်ဆုံးရွေးပြီးတော့စီးနှောင်ပြီးတော့မီးရှို့တယ်ဆိုတဲ့ဒီငရဲမှာတရားစီရင်ခြင်းပေါ့နော်ဘုရားခင်တရားစီရင်ခြင်းပထမအဆုံးခံရမှာဘယ်သူတွေလဲဆိုရင်စောစောကပြောတဲ့အယောင်ဆောင်တဲ့သူတွေဖြစ်တယ်ညီကောင်မောင်နှမတို့အဲ့ဒါဒီမမြင်ရတဲ့ရန်သူကိုပြောတာမဟုတ်ဘူးမြင်ရတဲ့ရန်သူတွေကိုပြောတာလူတွေကိုပဲပြောတာဒါကြောင့်လူသားထဲမှာပဲလေအခုကျွန်တော်တို့အသက်ရှင်နေတဲ့အချိန်မှာပဲနေကျွန်တော်သိထားမရတခုကဘာလဲဆိုရင်အမြင်နဲ့ဒါနော်ပါနဲ့ရမရတခုကဘာလဲဆိုကျွန်တော်တို့တဲ့ပုံစံတူခရိယန်တွေအများကြီးရှိတယ်ယုံကြည်သူပုံစံတူခရိယန်တွေရှိတယ်လူတွေပဲမာနကိုပြောတာမဟုတ်လူတွေပဲကျွန်တော်ပြောမယ်ကျွန်တော်တို့ရဲ့အသက်တာကိုဘုရားသခင်ကအသုံးပြုနိုင်တယ်မလားအထဲမှာနှုတ်ကပတ်တော်မျိုးစေ့ကိုကျဲပြီးတော့အသက်တာကို transform ပြောင်းလဲခြင်းဆိုတဲ့အရာကိုဖြစ်ပြီးတော့ခရစ်တော်ရဲ့စိတ်သဘောနဲ့ဘုရားကကျွန်တော်တို့ကိုအသုံးပြုနိုင်တယ်ဆိုရင်မာနတီလဲလူတွေထဲမှာနော်သူ့ရဲ့လူတွေကိုရွေးချယ်ပြီးတော့ဒီခါလေပုံစံတူဖြစ်အောင်နော်သူတို့ရဲ့အသက်တာထဲမှာမကောင်းတဲ့မျိုးစေ့တွေထည့်ပြီးတော့မကောင်းတဲ့အရာတွေမာနရဲ့သဘောတွေနဲ့ပြည့်နဲ့နေပြီးတော့အသက်ရှင်စေတဲ့နော်ခရိယန်တွေအများကြီးရှိနိုင်တယ်။ကျမ်းစာကဒီလိုပဲပြောတယ်ပုံစံတူတွေဖြစ်တယ်။ဒါကြောင့်မလို့အခုချိန်မှာဘယ်ဟာကတော့ယုံကြည်သူအစ်စ်ဘယ်ဟာကတော့နော်ခရိယန်အတုဆိုပြီးတော့မခွဲနဲ့တဲ့သူကရောပြီးပါသွားစရာအကြောင်းရှိတယ်။ဒီနေ့ကျမှဘုရားသခင်စီရင်မယ်ဆိုတဲ့အရာကိုတွေ့ရတယ်။ကဲနောက်ဆုံးတစ်ခုကတော့ဒီမျိုးစေ့လေးကျဲတဲ့ခါမှာတဲ့နော်အငယ်31မှာရှိတယ်ဥပမာစကားကိုမိတ်မွတ်တော်မူသည်ကကောင်းကင်နိုင်ငံတော်သည်လယ်၌စိုက်သောမုံညင်းစေ့နှင့်တူ၏မုံညင်းစေ့သည်အစေ့တကာတို့ထက်ငယ်တော်လဲကြီးပွားသောအခါမြက်ပင်တကာတို့ထက်ကြီးသဖြင့်မိုးကောင်းကင်ငှက်တို့သည်လာ၍အကိုင်းခက်တို့၌နားနေမိခိုလောက်သောအပင်ဖြစ်တတ်သည်ဟုမိန့်တော်မူ၏ဒီမျိုးစေ့ကြတော့သူကတမျိုးထူခြားသွားပြန်ပြီဒီမျိုးစေ့သည်လည်းကျွန်တော်တို့ဘယ်သူ့ကိုပြောရလဲဆိုရင်ကျွန်တော်တို့ကိုပဲပြောတာဖြစ်တယ်ဘုရားရှင်သားသမီးတွေကိုပြောတာဖြစ်တယ်ဒီချိန်မှာတော့ဒီမျိုးစေ့ကအပင်ပေါက်ယုံမှမဟုတ်တော့ဘူးအသီးသီးယုံမှမဟုတ်တော့ဘူးငှက်အပေါင်းကနားခိုရတဲ့ကြီးပွားသောအပင်ဖြစ်သွားတယ်အရေးရမယ်အသီးနဲ့ထွက်မယ်သူတစ်ပါးအတွက်မိခိုစရာကောင်းတဲ့နော်လုံကြုံရာနော်ကွဲကာရာပြောရမယ်ဆိုရင်မိခိုစရာကောင်းတဲ့အရာကိုရမယ်ဆိုတော့ဘာကိုပြောနေတာလဲဆိုတော့တာမန်ယုံကြည်သူကိုပြောတာမဟုတ်တော့ဘူးစစ်တရေအဆင့်ကိုလည်းပြောတာမဟုတ်တော့ဘူးတကယ်ကိုဘုရားရှင်အခွင့်အာဏာနဲ့အုပ်ဆိုးပြီးတော့သူ့ရဲ့အခွင့်အာဏာကြောင့်မလို့သူ့ရဲ့ဖြောင့်မတ်ခြင်းကြောင့်မလို့နော်သူဖျားဘက်ကနေရက်တီချင်းနဲ့ဖျားပေးတဲ့တကိုအခွင့်အာဏာတွေကိုတကယ်သုံးနိုင်တဲ့လူဖြစ်တဲ့ကြောင့်မလို့သူ့ရဲ့ဥဆောင်မှုအောင်မှာအဲ့ဒီယုံကြည်သူတယောက်ရဲ့ leadership နော်ဖျားအမှုတော်ဆောင်အဲ့ဥဆောင်မှုအောင်မှာ
ဒါကတော့ကျွန်တော်ပြောမှာရှင်ဘရင်လည်းဖြစ်နိုင်တယ်စီးပွားရေးသမားလည်းဖြစ်နိုင်တယ်နိုင်ငံရေးသမားလည်းဖြစ်နိုင်တယ်ကျွန်တော်အမှုတော်ဆောင်တွေလည်းဖြစ်နိုင်တယ်ဆိုတော့ဒီအဆင့်ကတော့ဘာဖြစ်သွားပြီလဲဆိုသူတစ်ပါးပြန်လဲပြီးတော့မိခိုပြီးတော့သူ့အသက်တာအဖြစ်ကောင်းကြီးမင်္ဂလာကိုပြန်လဲဖြန့်ဝေတဲ့မျိုးစေ့ကဲ့သို့ဖြစ်သွားပြီအဲ့တော့ဘုရားသခင်ကကျွန်တော်တို့ကိုဒီနေ့ဒီနှုတ်ကပတ်တော်အဖြစ်ဒီအင်ပဒမလှပတဲ့ဒီဇလန်းလေးပေါ့နော်ကောင်းကင်နိုင်ငံတော်ကဘယ်လိုပုံစံမျိုးလဲဆိုတဲ့အရာလေးကိုမျိုးစေ့လေးနဲ့တခါလေမတူတဲ့ပုံစံ၃ခုနဲ့ပေါ်ပြသွားတယ်။တော့ပထမတစ်ဆင့်ကဘာလဲဆိုတော့သင်အသက်တာထဲမှာနှုတ်ကပတ်တော်မျိုးစေ့ဒီကောင်းသောမြေမှာကျသောမျိုးစေ့ကဲ့သို့သင်ဟာနှိမ်ချစွာယိုကျိုးစွာကျင်ပွားတဲ့နှလုံးသားကျွန်တော်ပြောမယ်အင်ပဒမကောင်းမွန်တဲ့မြေဆိုတာဘာလဲဆိုရင်ဖွထားပြီးသားမြေဖြစ်တယ်။မာကျောနေတဲ့မြေမဟုတ်ဘူး။ထုံရက်ထားပြီးသားမြေဖြစ်တယ်။နူးညံ့နေတဲ့မြေဖြစ်တယ်။တော့မြေဩဆိုင်နဲ့ပြည့်ဝတဲ့မြေမှာသာမျိုးစေ့ကြမယ်ဆိုရင်တော့အဲ့ဒီမျိုးစေ့ကအင်ပဒမကြီးထွားရင့်ကျက်လာမှာဖြစ်တယ်။ပြောအသက်တာကရင့်ကျက်လာမှာဖြစ်တယ်။ဆိုတော့ခါဒီမှာကျွန်တော်တို့ဘာကြောင့်မရင်ကျက်ရလာလဲဒီလောက်ကောင်းတဲ့နှုတ်ကပတ်တော်တွေကိုကြားပြီးတော့နောက်ဆုံးသောအချိန်ကာလနဲ့ဆိုင်တဲ့တသက်တွေကိုလည်းရထားပြီးသွားပြီတခါမှမမြင်ခဲ့ဘူးတဲ့နမိတ်လက္ခဏာတွေကိုလည်းကျွန်တော်တို့ရဲ့လက်ရှိအချိန်မှာမြင်နေရပြီဒီအချိန်လောက်နှုတ်ကပတ်တော်ကိုကြားတဲ့အချိန်ကမ္ဘာပေါ်မှာမရှိဘူးအရင်တော့နှုတ်ကပတ်တော်ကြားဖို့ဆိုရင်သေအောင်ဆရာတယောက်ကိုယ်စီရောက်လာဖို့စောင့်ရတယ်ဘုရားเจ้าကိုတွားရတယ်အခုတော့အိမ်ကနေပြီးတော့ဒီကမ္ဘာလုံးမှာရှိတဲ့တရားဟောဆရာတွေနှုတ်ကပတ်တော်တွေကိုကြားနေရပြီဒီလောက်ဒီနှုတ်ကပတ်တော်ကြွယ်ဝတဲ့ခေတ်ကြီးမှာကျွန်တော်တို့ရဲ့အသက်တာဒီကြီးထွားရင်းချက်ချင်းမရှိဘူးဆိုရင်အဲ့ဒါဟာသင်ရဲ့နှလုံးသားမြေကမာကျောနေတာဖြစ်နိုင်တယ်ဒါမှမဟုတ်သင်ဟာစူးပင်နဲ့နှောက်ယှက်ခြင်းခံရတာဖြစ်နိုင်တယ်လို့ဒါမှမဟုတ်နှုတ်ကပတ်တော်ကိုသင်အလေးမထားတဲ့ကြောင့်မို့ရန်သူကနှုတ်ယူသွားတာလည်းဖြစ်နိုင်တယ်ဒါကြောင့်မို့ဒီနေ့သင်ရဲ့နှလုံးသားဒီနူးညံ့ခြင်းတိမ်မွေ့ခြင်းနှိမ့်ချခြင်းနဲ့နှုတ်ကပတ်တော်ကိုဘုရားဆေလွတ်နေတဲ့အချိန်မှာခံယူမယ်ဆိုရင်သင်ရဲ့အသက်တာဒီ transform လုံးဝပြုတ်ပြင်ပြောင်းလဲခြင်းခံရတဲ့အသက်တာဖြစ်ပြီးတော့ရင့်ကျက်ခြင်းတိုးပွားခြင်းကိုသူများနဲ့မတူခံရတဲ့သက်တာဖြစ်မယ်လို့ကျွန်တော်ဒီညကနေကြေညာခြင်းတယ်နှုတ်ကပတ်တော်ကိုခံယူပါနှုတ်ကပတ်တော်ကိုမယုံမသိမပြုတ်ပါနဲ့နှုတ်ကပတ်တော်ကိုဆေလွတ်နေတယ်ခုလိုမျိုးနှုတ်ကပတ်တော်ကိုကြားနေရတဲ့ချိန်ဟာကျွန်တော်တို့ကြားဘူးသမျှအရာခတ်သိမ်းတဲ့ကောင်းတဲ့အရာဖြစ်တယ်သင်ကြားခြင်းနဲ့သတင်းကောင်းအားလုံးထက်ပို့ပြီးတော့ကြားသင်ကြားထိုက်တဲ့အကောင်းဆုံးသောသတင်းဖြစ်တယ်သင်ဘဝတရားကိုပြောင်းလဲစေနိုင်တယ်သင်မိသားစုတစ်ခုလုံးပြောင်းလဲစေနိုင်တယ်မြို့ရွာနဲ့တိုင်းနိုင်ငံကိုပြောင်းလဲစေနိုင်တဲ့နှုတ်ကပတ်တော်ဖြစ်တယ်ဟာလေလုယာဒုတိယတစ်ခုကပါလေဖခင်ကကျွန်တော်တို့ကိုမျိုးစေ့စောစောရှင်သန်ကြီးထွားတဲ့တစ်ပင်တစ်ပင်တွေမကဘဲနဲ့ကျွန်တော်တို့ကိုဘာဖြစ်စေခြင်းလဲဆိုရင်ကျွန်တော်တို့ဒီလောကမှာရှိတဲ့မာနရဲ့ဘက်တော်သားရန်သူတွေနဲ့ရင်ဆိုင်ပြီးတော့ဖခင်ရဲ့ဘုန်းကိုထင်ရှားစေခြင်းသောစစ်တပ်ကဲ့သို့လည်းဖြစ်စေခြင်းတယ်တစ်ဖက်မှာလည်းမာနရဲ့စစ်တပ်ရှိတယ်မာနရဲ့ဘက်တော်သားတွေရှိတယ်ဘုရားသခင်နိုင်ငံတော်ကိုမှောင်လန်းမှုရဲ့ပြင်ဆင်တဲ့နှီးမျိုးစုံနဲ့လှုပ်ဆောင်နေတဲ့တခါလေမာနရဲ့လက်နက်တွေနဲ့သူ့ရဲ့ဘက်တော်သားတွေအများကြီးလှုပ်ဆောင်တကိုးတွေရှိတယ်သူတို့မှာလှုပ်ဆောင်နေကြတယ်သူတို့စဉ်းစားနေကြတယ်သူတို့တွေးခေါ်နေကြတယ်အဲ့ဒီအချိန်မှာဒီနေ့ဘုရားသခင်ရဲ့စစ်တရေတွေကဲ့သို့ရဲနဲ့ဘုရားသခင်ကျဲသောကောင်းသောမျိုးစေ့ကဲ့သို့ဘုရားရဲ့နိုင်ငံတော်ကိုဖော်ပြတော်သူတွေဖြစ်လေဆိုတဲ့ဒီလောကကြီးထဲမှာကျွန်တော်တို့မတ်တရဖို့လိုတယ်မတည့်ရဖို့လို့ညီကောင်တို့ဒီချိန်ကဆူတောင်းမယ့်အချိန်လည်းဖြစ်တယ်ဟာလေလုယာဒီချိန်နှုတ်ကပတ်တော်ကိုဆွဲကင်ပြီးတော့ပြန်လဲပြီးတော့တောင်းလှန်ရမယ့်အချိန်လည်းဖြစ်တယ်ပုံစံတူတွေပဲကြည့်လိုက်မယ်ဆိုဒါပေမဲ့ကျွန်တော်တို့ရန်သူကိုနိုင်တဲ့လက်နက်ကတော့နှုတ်ကပတ်တော်လက်နက်ဖြစ်တယ်မိမိကိုယ်ကိုယ်လည်းကာကွယ်ရမယ့်အရာတွေရှိတယ်နှုတ်ကပတ်တော်ဒီဟူသောဓာတ်ကိုလည်းဝိညာဉ်တော်ကြီးဓာတ်ကိုလည်းဆွဲကင်ဖို့ရန်ရည်ကြည့်တယ်ဒါပေမဲ့စစ်တိုက်တဲ့ခါမှာအဲ့ဒီအေဖက်ခန်းကြီး6မှာအဲ့လောက်နဲ့ပြီးမသွားဘူးသူကဘာဆက်ပါလဲဆိုတော့ဆူတောင်းခြင်းအဖြစ်အစင်မပြတ်စိတ်နှလုံးပါလေဆုတောင်းခြင်းအဖြစ်ယုံကြည်သူတွေအတွက်တယောက်ကိုတယောက်စောင့်ရှောက်ပါဆိုဆုတောင်းခြင်းဆိုတဲ့အရာပါလာပြီဆိုတော့အတိတ်ပဲပါလေကိုယ့်ကြောင့်သူတစ်ပါးသက်သာခြင်းရဖို့ကိုယ့်ကြောင့်သူတစ်ပါးကောင်းကြီးဖြစ်ဖို့ဆိုကိုယ့်စီကနေပြန်စီစဉ်သွားဖို့အရင်ရေးကြည့်တယ်။ကြောင့်ကျွန်တော်ပြောမယ်ခရစ်ယာန်ရဲ့သမိုင်းမှာကျွန်တော်တို့ခရစ်ယာန်ရဲ့သမိုင်းမှာဒီအချိန်လောက်ဒူးထောက်ပြီးတော့လက်ကိုမြှောက်ပြီးတော့ဆုတောင်းမှုကောင်းတဲ့ချိန်မရှိတော့ဘူးမရှိတော့ဘူးကျွန်တော်ကြုံခဲ့သမျှဒီလိုအခြေအနေမျိုးဘယ်တော့မှကြုံခဲ့ဘူးလို့လေဒီလိုဒုက္ခမျိုးဒီလိုပြဿနာမျိုးဒီလိုမျိုးစီးပွားရေးပြက်ကတ်မျိုးဘယ်တော့မှကျွန်တော်တို့မကြုံခဲ့ဘူးကျွန်တော်တို့ရဲ့အသက်ရှင်တဲ့ကာလမှာကျွန်တော်တို့ရဲ့အဖေမေတွေပါဝင်မကြုံခဲ့ဘူးအခုပထမဦးဆုံးအချိန်ကြုံရတာဒီအချိန်မှာကျွန်တော်တို့ဒီမိမိရဲ့အပြစ်များကိုဝန်ချတောင်းပန်ပြီးတော့နှိမ့်ချသောနှလုံးသားနဲ့ခါရနှုတ်ကပတ်တော်လေးဆွဲကိုင်းတဲ့တစ်ဖက်မှာဆုတောင်းခြင်းအဖြစ်လဲပြန်လဲပြီးတော့ရင်ဆိုင်တိုက်ခိုက်နိုင်သောအသက်တာဖြစ်ဖို့ဘုရားလိုရှိတယ်အဲ့ဒီဆုတောင်းခြင်းအရှိန်တကောနဲ့အားကြီးပြီးတော့ဘုရားရှင်နှုတ်ကပတ်တော်ဘုရားရှင်ရဲ့ဖွင့်ပြချက်တွေနဲ့တခါတည်းအခွင့်အာဏာနဲ့တကောနဲ့ပြန်လဲပြီးတော့တွန်းလှန်ခြေဖြတ်နိုင်သောသူတွေဟာဘယ်လိုလူမျိုးတွေလဲဆိုတော့မုံညင်းစိတ်ကဲ့သို့မျိုးစိတ်ကြလိုက်တယ်ဒါပေမဲ့ပြန်ပြီးတော့ကြီးလာတဲ့ခါမှာတော့ငှက်တီနားလို့ရတဲ့အထိကြီးထွားတဲ့အသက်တာမျိုးဖြစ်တယ်သူတစ်ပါးအတွက်မင်္ဂလာရှိတယ်
ဒီချိန်မှာမျောလင်းချက်မဲ့တဲ့လူတွေအများကြီးပဲခွန်အားပေးဖို့အကောင်းဆုံးချိန်ဖြစ်တယ်မိမိရဲ့ဥစ္စာပိုရှန်တဲ့အရာကိုဝေမျှဖို့အကောင်းဆုံးချိန်ဖြစ်တယ်တင်းကြောင့်အခြားသောသူတွေအတွက်တတ်တာချင်းရမယ်ကောင်းကြီးမင်္ဂလာဖြစ်မယ်အဲ့ဒီနေရာမျိုးကိုဘုရားရှင်ကခေါ်သွားခြင်းတာဖြစ်တယ်ကဲအဲ့တော့ကျွန်တော်တို့ဒီနေ့မှာတော့ပို့ပြီးတော့เนาะဒီနေ့စစ်တရေဆိုတဲ့ဓာတ်ကနေပြီးတော့เนาะယာစလန်ဒန်ဆိုတဲ့အရာကိုကျွန်တော်တို့เนาะဆက်လက်ပြီးတော့လေ့လာဖို့ဖြစ်တယ်ဆိုတော့ယာစလန်ဒန်လို့ပြောလိုက်တဲ့အခါမှာဒီလန်ဒန်ဟာเนาะသူကဘာကိုလဲပေါ်ပြနေလဲဆိုရင်เนาะကျမ်းစာထဲမှာကြည့်လို့ဆိုတောင်ဝေးကိုလည်းပေါ်ပြနေရဖြစ်တယ်အဲ့တော့ကျွန်တော်တို့ကတော့เนาะဒါစက်တာလို့ပြောတဲ့အခါမှာရှင်ဘရင်ကိုင်နဲ့เนาะလန်ဒန်ဖြစ်တယ်ကျွန်တော်တို့အခုဒီဓာတ်ပုံလေးကိုလည်းကြည့်လို့ရတယ်ဓာတ်ပုံထဲမှာเนาะဒါရှင်ဘရင်ကိုင်နဲ့လန်ဒန်ဆိုတာဘယ်လိုပုံစံမျိုးလဲဆိုတော့ကျွန်တော်တွေ့ရလိမ့်မယ်ဒါပေမဲ့ကျမ်းစာအရကြည့်မယ်ဆိုရင်အခုကျွန်တော်တို့မြင်ရတဲ့ဓာတ်ပုံလောက်တော့လှပတဲ့ပုံစံမျိုးလုပ်ထားတာမဟုတ်ပေမဲ့နော်ဓမ္မဟောင်းမှာပဲဖြစ်ဖြစ်ဓမ္မသစ်မှာပဲဖြစ်ဖြစ်အဲ့ချိန်တုန်းကလူတွေကင်ခဲ့တဲ့လှန်တန်အထူးသဖြင့်ဓမ္မဟောင်းကျမ်းမှာကင်ခဲ့တဲ့နော်လှန်တန်ကိုတော့မြန်မာလိုဆိုရင်ကျွန်တော်ဘယ်လိုရေးလဲဆိုရင်တောင်ဝေးဆိုပြီးတော့နော်ဘာသာပြန်လေးရှိတယ်ဆိုတော့အခုကျွန်တော်တို့နော်သိတဲ့ကျမ်းစာဖြစ်တဲ့စာလ23မှာဆိုရင်တင်မိအရေးလွှမ်းမိုးသောကြိုက်နေသူရှောက်သွားရတော့လေဘေးရန်တွေကိုမကြောက်ပါအကြောင်းမူကားကိုရောသည်ကျွန်ုပ်နှင့်အတူရှိတော်မူသည်ဖြစ်၍လှန်တန်တော်နှင့်တောင်ဝေးတော်သည်ကျွန်ုပ်ကိုချမ်းသာစေပါတယ်ဆိုတော့အဲ့ဒီလန်ဒန်တော်နဲ့တောင်ဝေးတော်အကြောင်းသင်သားလေးကိုသိလို့ပါတယ်ဆိုတော့ဒီနှစ်ခုလုံးကဆော့ဆော့ကျွန်တော်တို့ပြောတဲ့ scepter ကိုပေါ်ပြနေတာဖြစ်တယ်ဒါပေမဲ့တိုးထိန်ဆိုတဲ့ဘုရားသခင်ကကျွန်တော်တို့အသက်တာကိုလန်ဒန်နဲ့တောင်ဝေးနဲ့ဘယ်လိုပုံစံနဲ့အလုပ်လုပ်လဲဆိုတာလေးကိုကျွန်တော်အခုနိုင်ငံရှင်းပြခြင်းတယ်နော်ကျွန်တော်တို့ဒါကျွန်တော်အရင်တော့အညာမှာလည်းနေခဲ့တဲ့ခါကျတော့ဒီတိုးထိန်တဲ့ကိစ္စတွေကိုကျွန်တော်သိသလိုသူတို့အခုIsrael နော်အရှေ့လေပိုင်းကိုသွားတဲ့ခါမှာလည်းအဲ့မှာတိုးထိန်နေရှိတယ်အဲ့မှာရှိတဲ့နော် guide တွေကိုကျွန်တော်တို့မေးတဲ့ခါမှာလည်းသူတို့ရှင်းပြရတဲ့ຢာတွေရှိပါတယ်ပထမအဆုံးတောင်ဝေးနော်တောင်ဝေးအဖြစ်ဘာလို့လဲဆိုတောင်ဝေးကနော်ဒီတိုးတွေကိုသူကတိုးအုပ်စုနဲ့သွားနေတဲ့ချိန်မှာဒီတိုးတွေကဘေးကိုဖယ်ထွက်သွားမယ်ဆိုရင်သူကလမ်းပြောင်းနိုင်တယ်ချို့တိုးတွေကကြတော့တခါ तू ကအစားကိုတခါငန်းနေကနေရှေ့မှာသွားတဲ့အရာကို तू မသိလိုက်တော့မလိုက်ပြီးတော့တခါလေ तू သွားမဲ့လမ်းမှားနိုင်တယ်အဲ့ဒီချိန်မှာအဲ့ဒီတောင်ဝေးကနေပြီးတော့ तू နော်ထိတ်မှလည်း तू ကဂျိတ်လေးရှိတယ်အဲ့လိုမျိုးအကွေးလေးပုံစံမျိုးပေါ့ तू ကဘာလုပ်လဲဆိုတော့ဒီနော်တိုးကိုချိတ်ပြီးတော့ပြန်ပြီးတော့ဆွဲခေါ်တာမျိုးပြီးတိုးတွေကိုတခါလေတို့ထိပြီးတော့နော်ဒီဒုတ်တစ်ချောင်းနဲ့တခါလေနော်သူထိန်းပြီးတော့ခေါ်သွားတာမျိုးဆိုတော့တောင်ဝေးကဘာအတွက်အဓိကသုံးလဲဆိုရင်သူကြည့်ရှုနေတဲ့တိုးတွေရဲ့အကျိုးအလုံးတာပေါ့နော်လမ်းလွဲသွားမှာဆိုတော့တောင်ဝေးနဲ့ပြန်ပြီးခေါ်တာမျိုးတခါလေသူ့ကိုတို့ပြီးတော့ခရီးဆက်ဖို့တွန်းအားပေးတာမျိုးနေရာမှာပို့သုံးပြီးတော့လန်တယ်ကတော့ဘာသုံးလဲဆိုတော့နှစ်ခုသုံးတယ်ပထမတစ်ခုကဘာလဲဆိုတော့တိုးတွေကတော့အမွေးထူတဲ့သဘောရှိတာပေါ့နော်အမွေးတွေဖြည်းဖြည်းနဲ့များလာပြီးရင်ရိတ်ပေးရတယ်မရိတ်လို့မရအောင်မရိတ်ဘာဖြစ်လဲဆိုရင်အဲ့တိုးမွေးထူတဲ့ကြောင့်ပိုးကောင်တွေကလာကပ်ပြီးတော့သူ့မှာသူ့ရဲ့အရေးပြားမှာနော်ယောဂရတယ်အနာဖြစ်တယ်အဲ့တော့အဲ့ဒါတွေသူ့ရဲ့နော်ဘယ်လိုပဲဖြစ်ဖြစ်တိုးအမွေးရတယ်ထွက်ဖို့လိုတယ်လေများလာမှတခါရိတ်တာပို့ပြီးတော့အဆင်ပြေတဲ့ကြောင့်မလို့တိုးမွေးတွေများလာတဲ့ချိန်မှာအဲ့ဒီလှန်တန်ဆိုတဲ့အရာကဘာလို့ရလဲဆိုတော့နော်သူကဒီတိုးရဲ့အမွေးတွေကြားထဲမှာတခါလေနော်ကြည့်ပြီးတော့တိုးအမွေးကိုဖယ်ပြီးတော့နော်ဖိပြီးတော့ကြည့်ပြီးတော့နော်သူ့ရဲ့အရေးပြားထဲမှာယောဂဖြစ်နေပြီလားပိုးတွေတွယ်နေလားဆိုတဲ့အရာတွေကိုသူကကြည့်ရှုစစ်ဆေးရတာဆိုတော့တိုးရဲ့ကျမ်းမာရေးအတွက်ဖြစ်တယ်အဲ့တော့တစ်ဖက်မှာတောင်ဝေးကတော့မေတ္တာဆိုတဲ့အရာကိုဖော်ပြမေတ္တာနဲ့အားပေးခြင်းဆိုတဲ့နှစ်သိမ့်ခြင်းဆိုတဲ့ဆွဲခေါ်ခြင်းဆိုတဲ့အရာကိုဖော်ပြပြီးတော့လှန်တန်ကတော့ဘာကိုဖော်ပြနေလဲဆိုရင်ကျွန်တော်တို့ကိုပြန်လေးအမှားပြုပြင်ပေးခြင်းဆုံးမခြင်းတွင်တင်ခြင်းကျွန်တော်တို့ရဲ့ဝိညာဉ်ရေးကကျွန်တော်တို့ရဲ့အသက်တာမှာကျမ်းမာခြင်းရှိလာဖို့စစ်ဆေးပေးခြင်းဆိုတဲ့အရာကိုဖော်ပြနေတယ်။ဒါတော့ကျွန်တော်သင်ဥစ္စာတွေကတိုးထိန်အမှုတော်ဆောင်တွေအားလုံးပါပဲ။ခေါင်းဆောင်တွေဘုရားကတိုးထိန်လို့ပြောတဲ့အခါမှာခရစ်တော်ကျွန်တော်တို့ကိုတိုးထိန်တဲ့နီးလန်းတွေကိုလည်းနားလည်ဖို့လိုပါတယ်။ဘုရားသခင်ဒီမေတ္တာတက်နဲ့ဆွဲယုံနေမကဘူးကျွန်တော်တို့ကိုပြုပြင်ပုံသွင်းပြီးတော့တတိပေးအမှားတွေကိုပြင်ပေးတတ်တဲ့ဘုရားလည်းဖြစ်တယ်။ကျွန်တော်တို့ရဲ့ဝိညာဉ်ကျမ်းမာဖို့ရတဲ့ဘုရားကကျွန်တော်တို့ရဲ့အထက်မှာပိုးမွားတွေမကတ်အောင်နော်သူ့ရဲ့လှန်တန်တော်နဲ့ကြည့်ရှုပြုစုပေးတဲ့ဖရားဖြစ်တယ်။နောက်တစ်ခုလှန်တန်းနောက်တစ်ခုဘယ်မှာသုံးလဲဆိုရင်ဒီတိုးတွေကိုလာပြီးတော့ကိုက်စားမဲ့ဝန်နေချင်သေးတွေကနေလာတဲ့အခါမှာတောင်ဝေးမရတော့တောင်ဝေးကနော်ဒုတ်ချောင်းပုံစံမျိုးဖြစ်သွားပြီ။ဒါပေမဲ့ဒီနေရာမှာအခုဆော့ဆော့ပြောလှန်တန်းဆိုတဲ့အရာကတော့သူကပုံမှန်အားဖြင့်ဆိုဒါတိုးထိန်တွေကအင်မတန်မှလေးလံနဲ့တစ်မြစ်ပုံစံမျိုးနဲ့သူကလှုပ်လေးရှိတယ်။အချွန်ထက်နဲ့လှုပ်ထားလေးရှိတယ်။ဆိုတော့ဒီအရာကရန်သူကိုရင်ဆိုင်တဲ့လက်နက်ဖြစ်သွားတယ်။ဆိုတော့လန်ဒန်နဲ့တောင်ဝေးကိုတိုးထိန်ကတုံးတဲ့ပုံစံဖြစ်တယ်ဆိုတော့ကျွန်တော်တို့ကျန်းစာထဲမှာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာတောင်ဝေးပဲပြောလန်ဒန်ပဲပြောရာဇလန်ဒန်ကိုစက်တာကိုကင်ခွင့်ရှိတဲ့လူ၃ယောက်ကိုကျွန်တော်တို့တွေ့ရတယ်ပထမတစ်ယောက်ကဘယ်သူလဲဆိုမောရှေဖြစ်တယ်ဟာမောရှေရဲ့အသက်တာကတော့တကယ်ကိုနော်အင်မတန်မှအားကျစရာကောင်းတဲ့အသက်တာဖြစ်တယ်သင်သိထားမယ့်ချက်ကသူကအေဂုတုနန်းတော်မှာကြီးပြင်းခဲ့တဲ့မင်းသားတစ်ပါးဖြစ်တယ်ဒီရာဇလန်ဒန်ရဲ့တက်ရောက်မှုဆိုသူကဘာလဲကောင်းကောင်းသိပြီးသားနော်သူဟာအခွင့်အာဏာကောင်းကောင်းသဘောပေါက်တဲ့လူတစ်ယောက်ဖြစ်တယ်ဆိုတော့နောက်ပိုင်းမှာမောရှေကိုဖျားရွေးတဲ့အခါမှာဘာကနေတဆင့်သူ့ကိုလှုပ်ခိုင်းလဲဆိုသူကင်ထားတဲ့တောင်ဝေးကနေလှုပ်ခိုင်းတယ်ဘာကြောင့်လဲအဲ့တောင်ဝေးဟာအခွင့်အာဏာဖြစ်သွားတယ်အဲ့တောင်ဝေးသည်
တကိုးတက်ရောက်ရာဖြစ်သွားတယ်ဖျားခင်ကိုစားပြုသောမောရှေရဲ့အသက်တာမှာထို့သူရဲ့တကိုးနဲ့အခွင့်အာဏာစီးထွက်သောတောင်ဝေးဖြစ်သွားတယ်ဒါကြောင့်ပထမဆုံးနိမိတ်လက္ခဏာပါလေမောရှေနဲ့တွေ့တဲ့အခါမှာနော်ဒီတောင်ဝေးကနေမွေဖြစ်တာပြီးရင်ပြန်ပြီးတော့ဂိုင်းတဲ့အခါမှာပြန်ပြီးတော့တောင်ဝေးဖြစ်သွားတယ်ဆိုတော့ဒီတောင်ဝေးကအလဟတ်မဟုတ်တော့ဘဲနဲ့နော်ပြောလို့ဒီအင်္ဂလိပ်ဆို staff လို့ပဲပြောတာပေါ့နော်ဒီဒုတ်ချောင်းဟာနော်အလဟတ်ကားလေဟိုတောထဲမှာသွားလို့နော်အသက်လည်းကြီးပြီဆိုတော့မောရှေအသက်80ဆိုတော့တောင်ဝေးလေးနဲ့သွားဆိုအဲ့လိုပုံစံမဟုတ်ဘူးမောရှေကအဲ့ဒီအချိန်မှာတိုးတွေစိတ်တွေကိုထိန်းနေရတဲ့အချိန်ဖြစ်တယ်ဆိုတော့သူ့ရဲ့အဲ့ဒီတောင်ဝေးဟာသူ့အတွက်လှန်တန်လည်းဖြစ်တယ်နော်ဆောင်းကပြောတဲ့သူ့အတွက်တိုးထိန်းတဲ့နော်ဒုတ်ချောင်းနော်ဒီတောင်ဝေးလည်းဖြစ်တယ်ဆိုတော့အခုတော့ဘုရားသခင်ကအဲ့ဒီတိုးထိန်းခြင်းဆိုတဲ့အဲ့ဒီတောင်ဝေးကိုဘုရားကဘာအနေနဲ့ပြန်သုံးမိလဲဆိုရင်ဖာရောဘုရင်အပေါ်မှာပြန်လဲပြီးတော့အခွင့်အာဏာနဲ့အုပ်ဆိုးနိုင်တဲ့အခွင့်ကိုပေးလာပြီကျမ်းစာမှာကျွန်တော်တို့အသေးစိတ်လေ့လာမယ်ဆိုရင်ဖာရောဘုရင်ဟာသူကဘာကိုစားပြုလဲဆိုရင်မာနကိုစားပြုတယ်စာနန်ကိုစားပြုတယ်အဲဂုတ္တပြည်ဟာကြုံခံရတဲ့ပြည်ဟာမှောင်မိုက်တိုင်းနိုင်ငံကိုစားပြုပြီးတော့ဣသရေလလူမျိုးတွေကတော့ကျွန်တော်တို့ယုံကြည်သူတွေကိုစားပြုတယ်ဣသရေလလူမျိုးတွေကြုံခံရကနေပြီးတော့လွတ်မြောက်ဖွင့်ရလို့ငါမောရှေပြန်လာတဲ့အခါမှာမောရှေအခွင့်အာဏာပေးမောရှေအစိုးရတဲ့အရာအားလုံးကနော်သူကယာတိဝုတို့လည်းအစိုးရတယ်ပိုးမွားတွေကိုလည်းအစိုးရတယ်နော်နောက်ကရေကိုလည်းသူအစိုးရတယ်ပြောမဆိုရင်နော်ကျွန်တော်တို့ chemistry ကပြောမဆို elements ပေါ့နော်ဘယ်လိုပြောမလဲဓာတ်ကြီးဘယ်လိုလဲ၄ပါးလားနော်ဒီဟာပေါ့အဲ့ဒါတွေအားလုံးကိုအစိုးရတယ်အဲ့အခွင့်အာဏာကိုဘုရားရှင်ကပေးတယ်ဒီတော့ဘုရားခင်ကအခွင့်အာဏာပေးပြီဆိုရင်အဲ့ပေးတဲ့အခွင့်အာဏာဟာဘယ်အပေါ်မှာအစိုးရလဲဆိုအဲ့ level တွေရှိတယ်တခြားလူနဲ့မတူမောရှေကအကုန်လုံးအစိုးရတဲ့ခါမှာခါနဲ့နမိတ်လက္ခဏာတွေအများကြီးဖြစ်ပြီးတော့နောက်ဆုံးနမိတ်လက္ခဏာ10ခုနဲ့ထွက်ခွင့်ရတဲ့အပြင်သူကဖာရောဘုရင်ကိုလည်းအစိုးရတဲ့အခွင့်ကိုဘုရားရှင်ပေးတယ်အဲ့နမိတ်လက္ခဏာတွေအားလုံးကဘာကိုဖော်ပြနေလဲဆိုရင်အဲ့ဒီအဲဂရုတိုင်းပြည်မှာရှိတဲ့သူတို့ကိုးကွယ်တဲ့ဖျားတွေအားလုံးကိုဖော်ပြနေတယ်နော်အဲ့ဒီမှာဖြစ်တဲ့နမိတ်လက္ခဏာစုစုပေါင်းအားလုံးအကုန်လုံး10ခုကိုပြန်ပြီးတော့ study သေချာလေ့လာကြည့်လိုက်အဲ့တစ်ခုချင်းစီဟာအဲဂရုလူမျိုးတွေကိုးကွယ်တဲ့နောက်ဆုံးသူတို့ကဘာကိုကိုးကွယ်တယ်ဖာရောဘုရင်ကိုလည်းကိုးကွယ်တယ်သူတို့ဖာရောဘုရင်သေပြီးသွားရင်အဲ့ဒါသူကသေတာမဟုတ်ဘူးသူကနောက်ဘဝမှာဆက်ပြီးတော့သွားနေပြီးတော့တစ်ခါပြန်ပြီးတော့နော်ဟိုလူဝင်စားတာပေါ့အဲ့လိုမျိုးသူကယုံကြည်တဲ့ယုံကြည်ချက်တွေရှိတယ်ဆိုတော့ဖာရောဘုရင်ကသူတို့အတွက်ဒါဖျားတစ်ပါးပဲဆိုတော့နောက်ဆုံးမှာလည်းဖာရောဘုရင်သားဦးကိုနော်စီရင်ခြင်းအဖြစ်ဘုရားသခင်ကမောရှေကိုဒီနော်မာနက်ကိုစားပြုတဲ့ဖာရောဘုရင်ပေါ်မှာအုပ်စိုးခြင်းအခွင့်အာဏာကိုပေးတယ်ဆိုတော့မောရှေကယေရှုခရစ်တော်ကိုစားပြုနေတာလည်းဖြစ်တဲ့အားလုံးဒါသိမယ်လို့ကျွန်တော်ယုံကြည်တယ်ယေရှုခရစ်တော်ဟာလေမာနက်စာရမန်ရဲ့အခွင့်အာဏာအားလုံးကိုချိုးဖျက်ပြီးတော့အောင်မြင်ခြင်းနဲ့အုပ်စိုးခြင်းအခွင့်အာဏာကိုသူယူခဲ့တာဖြစ်တယ်။နော်တောင်ဝေးကိုမောရှေကဘယ်လိုပုံစံနဲ့သုံးလဲနောက်ဆုံးဣသရေလလူမျိုးတွေကပျော်ပျော်ရွှင်ရွှင်နဲ့ထွက်သွားကြတယ်ဒါပေမဲ့အနောက်မှာနော်တခါအေဂုတုစစ်တပ်ကြီးလိုက်လာတယ်လမ်းကတစ်ဖက်မှာပိတ်တယ်စစ်တပ်ကတစ်ဖက်မှာပိတ်တယ်နောက်ပင်လယ်ကြီးကပိတ်ထားတယ်ဘယ်လောက်ပဲထွက်ခွာစရာမရှိတဲ့အခြေအနေမှာစောကနော်အားလုံးကိုအစိုးရထားတဲ့အခွင့်အာဏာရှိတဲ့မောရှေရဲ့ဒီတောင်ဝေးလှုပ်ရှားလိုက်ခြင်းအပြင်ပင်လယ်ကြီးကနှစ်ချမ်းကွဲပြီးတော့အဲ့တောင်ဝေးကိုနော်လှုပ်ရှားလိုက်ခြင်းလက်ကိုမြောက်ပြီးတော့ဆန့်တန်းလိုက်ခြင်းအပြင်လေအဲ့ဒီပင်လယ်ကြီးကပြန်ပြီးတော့တစ်ခါတည်းပြန်စိသွားပြီးတော့အဲ့ဒီအောက်မှာစောကမာနရဲ့နီးလန်းတွေအားလုံးအကုန်လုံးကပျက်စီးခြင်းကိုနော်ကြုံရတယ်ဒါကြောင့်ကျွန်တော်မနေ့က War Talk Show မှာလည်းကျွန်တော်ပြောတယ်ယဉ်ချင်းမင်္ဂလာနဲ့ပတ်သက်တဲ့မေးခွန်းလေးတစ်ခုမေးလာလို့ပါအဲ့ဒါပါလဲဆိုတော့နော်ယဉ်ချင်းမင်္ဂလာခံခြင်းဆိုတာစောကပြောတယ်ပင်လယ်နှစ်ချမ်းကွဲတဲ့အရာအဲ့ရနေဖြတ်လျှောက်သွားတဲ့ဣသရေလလူမျိုးတွေကိုသူကဖော်ပြတဲ့အရာတစ်ခုဖြစ်တယ်ဆိုတော့နော်သူကဒီပုံပမာပေါ့နော်ဖော်ပြထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့အတွက်သက်သေဖြစ်ဖို့ရန်ဘုရားကကြိုပြီးတော့ဣသရေလလူမျိုးတွေအားဖြင့်ဒီဟာလေးကိုဘုရားရှင်လှုပ်ဆောင်တယ်ဆိုတော့ရေအောက်ကနေဖြတ်သွားတဲ့ခါမှာဒါကိုဘယ်လိုခေါ်လဲဆိုရင်ဓမ္မသစ်မှာသူကရေ၌ဗတ္တိဇံခံတယ်လို့ခေါ်တယ်ဆိုတော့နောက်ထပ်တစ်ခုရပြောမယ်ဆိုရင်ခရစ်တော်နဲ့အတူသေပြီးတော့သေတယ်ဆိုတာကဒါအောက်ရက်ကိုဆင်းတယ်လို့ခေါ်တယ်ပြီးတော့တစ်ခါပြန်ပြီးတော့၃ရက်မြောက်သောနေ့မှာပြန်ပြီးတော့အတူရှင်းတယ်ကျွန်တော်တို့အားလုံးကခရစ်တော်ယုံကြည်ရဆိုတာနဲ့သင်ဟာသင်ရဲ့လူဟောင်းသည်သေပြီးတော့ခရစ်တော်ထဲမှာဒုတိယအကြိမ်မွေးဖွားခြင်းဆိုတဲ့အသက်ရှင်ခြင်းကိုသင်ပြန်ရတယ်ဆိုတော့ဒါကြောင့်ဒီယဉ်ချင်းခံခြင်းဟာနော်စောကပင်လယ်နှစ်ချမ်းကွဲပြီးတော့ရန်သူတွေကိုပြန်ပြီးတော့ပင်လယ်ရေလွှမ်းမိုးခြင်းအဖြစ်နော်အနိုင်ရတဲ့အတွက်ကြောင့်မလို့ခရစ်ယာန်အသက်တာမှာအဲ့လိုရေထဲမှာယဉ်ချင်းခံပြီးတော့ဘုရားယေရှုခရစ်တော်ကကျွန်တော်ရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ဖြစ်ယုံကြည်လက်ခံပါတယ်ဆိုတော့ဝန်ခံကြေညာလိုက်ခြင်းဟာနော်ကျွန်တော်တို့ကိုဖျက်ဆီးဖို့ပြန်လဲဆွဲချဖို့စောင့်နေတဲ့မာနရဲ့နီလန်အားလုံးကိုလည်းကျွန်တော်ခြေဖြတ်လိုက်ပြီးသားဖြစ်သွားတယ် It's very powerful နော်တကယ်ကိုတကိုးပါရတဲ့တစ်ခုဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကတော့နော်ယုံကြည်သူတယောက်ဖြစ်လာပြီဆိုရင်ချင်းခံမှုအားပေးတယ်နော်ပွဲရယူတဲ့ခါမှာလည်းကျွန်တော်ဘယ်လိုပြောလဲဆိုတော့ခ
ခရစ်တော်ကိုမိမိရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ဖြစ်ယုံကြည်လက်ခံပြီးတော့ယဉ်နေခြင်းမင်္ဂလာခံပြီးတော့သူများပွဲတော်ဝင်ဖို့ကျွန်တော်တို့အားပေးပါတယ်ဆိုတဲ့စကားလေးကိုကျွန်တော်သုံးပါတယ်။ဘာကြောင့်လဲဆိုတော့ဒီယဉ်နေခြင်းမင်္ဂလာခံခြင်းအရာအင်တာမှာအရေးကြီးတယ်ဆိုတာလေးကိုကျွန်တော်နားလည်လို့ဖြစ်တယ်ဒီနှုတ်ကပတ်ကျမ်းစာအဖြစ်ဆိုတော့ကဲဒါလေးကတော့ကျွန်တော် side note အနေနဲ့ခဏလောက်နော် study လေးပြောလိုက်တာဖြစ်တယ်။ကျွန်တော်အခုအဓိကထားပြီးပြောချင်တဲ့အရာပါလေ။စောစောကမောရှေကင်ထားတဲ့လှမ်းတဲ့အားဖြင့်ခါတယ်နော်လက်ကိုမြှောက်ပြီးဆန့်တန်းတဲ့ခါမှာနမိတ်လက္ခဏာဖြစ်တယ်။နောက်ထပ်နမိတ်လက္ခဏာတစ်ခုကပါလေ။အခါလေးသူတို့ဣသရေလလူမျိုးတွေခီးသွားတဲ့ခါမှာအာမလက်လူတွေကလာပြီးတော့တိုက်ကြတယ်။ဆိုတော့ဘုရားကအာမလက်လူတွေကသူ့ရဲ့လူတွေကိုတစ်ခါလေးအနှောက်အယှက်ပေးတဲ့ကြောင့်ဘုရားအယံပြောစိတ်ဆိုးတယ်ပေါ့နော်။ဘုရားသခင်ကတစ်ခါဒီအာမလက်လူတွေကိုယောရှုကဥဆောင်ပြီးစစ်တိုက်ဖို့လှုပ်ဆောင်တဲ့အချိန်မှာမောရှေပါလို့လေလက်ကိုမြှောက်ထားတယ်။ Come on လက်ကိုမြှောက်ထားတယ်။ကျွန်တော်ယုံကြည်သူတွေဒါကိုသိဖို့လိုတယ်။ကျွန်တော်ရဲ့လက်ကိုမြှောက်ပြီးတော့ဘုရားရှိခိုးဆုတောင်းခြင်းဟာအင်မတန်မှတကိုးပါတဲ့ຢာတစ်ခုဖြစ်တယ်။ဒါကြောင့်ပေါလုကနော်ကျမ်းစာထဲမှာဘယ်လိုရေးထားလဲဆိုရင်နော်အရမှာရှိတော့ယောက်ျားတို့ဟာဒါယုံကြည်သူယောက်ျားတွေကိုပြောတာနော်သင်တို့ရဲ့လက်ကိုတန်ရှင်းသောလက်ကိုခြိပင့်ပြီးတော့ဆုတောင်းခြင်းကငါအလိုရှိတယ်ဆိုတော့ကျွန်တော်တို့ယောက်ျားတွေအများသောအားဖြင့်ခွန်အားဆွမ်းတတ်တွေကိုဘာနဲ့ပြဆိုကျွန်တော်တို့ရဲ့တက်ဆွမ်းနိုင်ခြင်းဆိုတဲ့ဒီခွန်အားဆွမ်းတတ်တွေကိုလက်နဲ့ပြတယ်လीဟိုလိုခေတ်တုန်းကဆိုရင်တော့ရှေတုန်းကဆိုရင်တော့သူကစစ်တိုက်တဲ့အခါမှာယောက်ျားတွေနော်တခါလက်နက်ကိုကန်ရတယ်မလားတစ်ဖက်မှာကဒိုင်းကိုကိုင်းတစ်ဖက်မှာတခါလှန်မဲ့ဖြစ်ဒါပဲကိုင်းစစ်တိုက်ရဆိုသူ့ရဲ့ခွန်အားအစွမ်းသက်သူ့ရဲ့သေရေးရှင်ဟာဘယ်ပေါ်မှာမူတည်နေတယ်သူ့ရဲ့လက်ပေါ်မှာမူတည်သူ့ရဲ့ခွန်အားပေါ်မှာမူတည်နေတယ်ဆိုတော့အခုတော့အဲ့ဒီခွန်အားကိုဖော်ပြတဲ့ယောက်ျားတစ်ယောက်ရဲ့လက်ဟာဘုရားသခင်အကြီးမြတ်ဆုံးသောဘုရားသခင်ရှင်မှာလက်ကိုခြိလိုက်ပြီးတော့ဒီလက်ကိုလည်းကျမ်းစာဘယ်လိုပြောလဲဆိုတော့တန်ရှင်းသောလက်ဟာလေလုယာဒီလက်ကိုခြိပြီးတော့ဆုတောင်းလိုက်တဲ့ခါမှာဘုရားရဲ့ရှေ့မှာအရှုံးပေးလိုက်တဲ့ခါမှာဘုရားရဲ့မဆာခြင်းကိုခလေးငယ်တယောက်လိုအကျွန်ုပ်ကိုခြိယူပါအကျွန်ုပ်ကိုမဆာပါလို့နှိမ်ချခြင်းနဲ့ဝန်ခံလိုက်တဲ့ခါမှာလူအားဖြင့်မတက်ဆွမ်းနိုင်တဲ့အခွင့်တကိုးနဲ့အာနာဘုရားသခင်စီကနေတစ်စစ်တစ်ခါစီးဆင်းလာပြီးတော့အဲ့ဒီဆုတောင်းသောယောက်ျားတယောက်အသက်တာကနေပြီးတော့ဘုရားအကြီးကျယ်လှုပ်လုပ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဘုရားကြောင့်လည်းကျွန်တော်တို့အများကြီးရောက်ပါတယ်နိုင်ငံတကာကိုကျွန်တော်တို့ရောက်ပါတယ်ကျွန်တော်တို့ခိုင်းကနာပေါင်းစုံလည်းရောက်ပါတယ်ထူးခြားတဲ့အရာတစ်ခုကျွန်တော်တို့တွေ့ရတယ်အားလုံးတူညီနေတဲ့အရာတစ်ခုအဲ့ဒါဘာလဲဆိုတော့အသင်းတော်တိုင်းမှာယောက်ျားရည်တွေတဲ့အမျိုးသမီးရည်တွေကပိုများတယ်ပြီးတော့ဆုတောင်းတဲ့အစည်းအဝေးတွေမှာအမျိုးသမီးရည်တွေကပိုများတယ်ဆိုတော့ဒီအချိန်ဟာအမျိုးသားယောက်ျားတွေဟာမိမိရှိတဲ့ရက်မှာတန်ရှင်းသောလက်ကိုချီပေးပြီးတော့ဘုရားရှိခိုးဒူးထောက်ခြင်းနဲ့ဒူးတစ်ခါအရှုံးပေးခြင်းဆိုတဲ့ရောက်ပေါ်ပြပြီးတော့ဆုတောင်းမယ်ဆိုရင်မောရှေကတခါလက်ကိုမြှောက်တဲ့အချိန်မှာအခါစစ်နိုင်တယ်လို့ပဲကျွန်တော်တို့ရဲ့လက်ကိုခြိပင့်နေခြင်းအပြင်မမြင်ရတဲ့နေပဲမှာရန်သူတွေကြာဆုံးမယ်ဆိုတဲ့အရာကိုကျွန်တော်ကောင်းကောင်းတော့နားလည်ဖို့ဖြစ်ပြီးတော့ဆုတောင်းဖို့ကျွန်တော်အားပေးခြင်းတယ်ဟာလေလုယာနောက်တစ်ချိန်မောရှေကဒီနော်လှန်နန်းကိုဒီတောင်ဝဲကိုကင်ပြီးတော့ဘာလုပ်လဲဆိုလူတွေကအခါမှာတန်းနဲ့ခြိပြီးတော့ရေကရှာလို့မရတော့ရေတောက်ချင်တဲ့အခါမှာမောရှေကိုပြောတဲ့အခါမှာမောရှေတခါလေဒေါသထွက်ပြီးတော့ဒေါသထွက်တာတော့တက္ကနာပေါ့နော်အခါသူ့ရဲ့တောင်ဝဲနဲ့အခါလေဘုရားရှင်ကနော်သူ့ကိုကြောက်ကိုရိုက်ခိုင်းလိုက်တယ်နော်မောရှေကကိုတော့ကျွန်တော်ဘာလုပ်အောင်လဲဘာမှမလုပ်တတ်တော့ဘူးနော်သူစိတ်လည်းတော်တော်ပြက်နေပြီတကယ်ကိုသူ့ဘဝမှာတော့အဆိုးဆုံးသောစိတ်နဲ့ကြာခြင်းနဲ့စိတ်ဆိုးခြင်းကိုခံစားရတဲ့ချိန်သူ့ဘဝကိုအလှည့်ပြောင်းဖြစ်စေမယ့်အခိုက်အတန့်မှာသူဘာမှမလုပ်တတ်တဲ့အချိန်မှာဘုရားကျွန်တော်ဘာလုပ်အောင်လဲဆိုတဲ့အခါမှာမင်းရဲ့လက်မှာရှိတဲ့တုံးနဲ့ဘာကိုရိုက်ခိုင်းလဲဆိုတော့ကြောက်ကိုရိုက်ပါလို့ပြောတဲ့အခါမှာအဲကြောက်ကိုရိုက်တဲ့အခါမှာကြောက်တဲ့ကနေပြီးတော့ဒီတန်ပေါင်းတန်းနဲ့ချီတဲ့လူတွေတောက်ဖို့ရန်အတွက်ဒီရေကိုနော်ရတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်အဲ့တော့ကျွန်တော်တို့အဲ့ဒီရေပေါ့နော်ကြောက်ကနေရေစီးဆင်းခဲ့တယ်လို့ကျွန်တော်တို့သတ်မှတ်ထားတဲ့ဒီပညာရှင်တွေသတ်မှတ်ထားတဲ့နေရာကိုလည်းကျွန်တော်တို့နော်သွားခဲ့ဒါပေမဲ့ညဘက်မှောင်တဲ့ခါကျတော့ကျွန်တော်တို့သိမသိဘူးဒါပေမဲ့ခိုက်ကဘယ်လိုရှင်းပြလဲဆိုတော့အဲ့ဒီနေရာမှာအရင်နော်ဂန်နာယာကြီးပဲဘာတစ်ပင်မှတော့မရှိဘူးသို့တော်လည်းအဲ့ဒီနေရာမှာနော်ရေအရှင်အဟုန်နဲ့စီးဆင်းခဲ့တဲ့တောင်ပေါ်ကနေရေအရှင်အဟုန်နဲ့စီးဆင်းခဲ့တဲ့ကြောက်ကနေရေထွက်ပြီးစီးဆင်းခဲ့တဲ့အဲ့ဒီနော်ကြောက်တွေကိုပြန်လေ့လာတဲ့အခါမြေကြီးတွေကိုပြန်လေ့လာတဲ့အခါမှာကြီးမားတဲ့ရေအရှိန်အဟုန်နဲ့စီးဆင်းခဲ့တဲ့မြစ်ပေါ့နော်ချောင်းတစ်ခုဖြစ်ခဲ့တယ်ဆိုတဲ့အရာကိုသူတို့ရှာဖွေတွေ့ရှိတယ်ပထဝီရပဲစဉ်းစားနော် geology ဆိုတဲ့ဒီမြေကြီးတွေကိုလေ့လာတဲ့အရာပဲစဉ်းစားသမိုင်းအရာပဲစဉ်းစားဘုရားရှင်ရဲ့နော်အသက်ရှင်ခြင်းနဲ့ဘုရားရှင်သူ့ရဲ့လူတွေနဲ့သူနမိတ်လက္ခဏာတွေတကိုးတွေကိုဖော်ပြပြီးတော့ကျွန်တော်ဒီကမ္ဘာလောကတစ်ခုလုံးမှာရှိအပြစ်သားတွေကိုကယ်တင်ဖို့ရန်လုံးကယေရှုခရစ်တော်ဒီလောကကိုကြွဆင်းလာမယ်ဆိုတဲ့အရာဟာအင်မတန်မှထင်ရှားပြီးတော့မြင်သာပြီးတော့ဘယ်လုံးမှညင်းလို့မရတဲ့သက်သေတွေရှိပါတယ်ချို့တွေကအခုချိန်ဒီဒါကိုနော်ညင်းနေတော့မယ်နော်တခါတည်းမှာလူတချို့ဟာတကယ့်ကိုတာယာနာပြောပွဲဖြစ်တဲ့ပုံပြင်ဝတ္ထုတွေကိုတော့ယုံတတ်ကြပြီးတော့တမိုင်းထောက်ထားနဲ့တခါလေဘလို့မှညင်းလို့မရတဲ့ prophet ပြုချက်တွေနဲ့ဟိုးနှစ်ပေါင်းများစွာထောင်နဲ့ချီပြီး prophet ပြုချက်တွေအခုကျွန်တော်သင်နဲ့ကျွန်တော်အသက်ရှင်တဲ့အချိန်မှာအခုဖြစ်နေတယ်ကက်ယောဂါတွေအခုเนาะဒီနေ့ဆိုမြဲသတင်းတွေကဘာဖြစ်လဲเนาะဟိုဒီကမ္ဘာလုံးနောက်ထပ်လူအခုလက်ရှိเนาะဟိုအစာရည်စာခေါင်းပါတဲ့လူတွေနောက်ထပ်2ဆလောက်ကထပ်ပြီးတော့အစာရည်စာငတ်ပြတ်ခြင်းဘေးကိုကြုံရမယ်ဆိုတော့အခုအစာရည်စာခေါင်းပါခြင်းတွေရောက်လာပြီစစ်ပွဲဆိုတဲ့သတင်းတွေကျွန်တော်မကြခင်မှာကျွန်တော်တို့ထူးထူးခြားခြားကြားလာရတော့မယ်အခုလည်းကြားနေရပြီ
ပိုဆိုးတဲ့ကတ်ယောဂတွေလာတော့မယ်ဆိုတော့ဒီຢာတွေအားလုံးအခုမှဖြစ်တာမဟုတ်ဘူးလူငယ်နှစ်ပေါင်းထောင်နဲ့ချီကလေးကခရစ်တော်မပေါ်ခင်ကလေးအပြင်ကြိုပြီးတော့ prophet ပြုချက်တွေအများကြီးရှိထားပြီးသားဖြစ်တယ်ဒီလောက်တိတက်သေးတာတကားတွေနဲ့တခါရှိတဲ့အရာကိုကျွန်တော်တို့ကမယုံမဲနဲ့ပုံပြေတွေကိုတော့ကျွန်တော်တို့ကယုံတက်ပြီးတော့နော်တခါလေလူတွေကစဉ်းစားတွေးခေါ်ပြီးပြောတဲ့အရာတွေကိုကျွန်တော်တခါတန်းပြီးတော့ယုံတက်တဲ့လူတွေဖြစ်နေတယ်ဆိုရင်နော်ကျွန်တော်တို့ရဲ့အသက်တာဘယ်လောက်ထိနှုငယ်တဲ့အသက်တာလဲဘယ်လောက်ထိလိမ်လည်လှည့်ဖျားလို့ကောင်းတဲ့အသက်တာလဲစဉ်းစားကြည့်ပါဦးဒါကြောင့်ကျွန်တော်ဉာဏ်ပညာမဲ့တဲ့လူတွေမဖြစ်ဖို့ရလုံးကနှုတ်ကပတ်တော်ကိုသိချဖတ်ရှုဖို့လိုတယ်နှုတ်ကပတ်တော်ကိုပိုင်းခြားနားလည်ဖို့လိုတယ်အထူးသဖြင့်ဒီလိုချိန်ကာလမှာနှုတ်ကပတ်တော်ပေါ်မှာမရက်တည်ဘူးဆိုရင်သင်ပြိုလဲစရာအကြောင်းရှိတယ်ကျွန်တော်ဒီနှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့တကယ်ကိုခိုင်ခန့်တဲ့အရာတခုကျွန်တော်ပြောပြချင်တယ်အခုကျွန်တော်ပြောပြချင်တယ်အဲ့ဒါဘာလဲသိလားဒံယေလအနာဂတ်ကျမ်းထဲမှာဒံယေလဆိုတဲ့အနာဒံယေလအနာဂတ်ကျမ်းဆိုတာယေရှုခရစ်တော်မပေါ်ခင်မှာကတည်းကဘယ်အချိန်လဲလဲဘာဘူးလုံ empire ဘာဘူးလုံ empire ဆိုတာကအီရတ်ကိုပြောတာဖြစ်တယ်နောက်တစ်ခါ Persian Empire မပေါ်ခင်ကတည်းက prophet ပြုချက်ဖြစ်တယ်ဆိုတော့ဒီ prophet ပြုချက်ကနော်ဒံယေလရဲ့ prophet ပြုချက်မဟုတ်ဘဲနဲ့နေဗုခဒ်နေဇာမင်းကြီးရဲ့အိမ်မက်ဖြစ်တယ်ယူပါယုံပေါ့ဆိုတော့ဒံယေလခန်းကြီးနှစ်မှာဒီဖြစ်ပျက်လေးရှိတယ်နေဗုခဒ်နေဇာမင်းကြီးကဒီအိမ်မက်ကိုလည်းဒီယူပါယုံသူရတဲ့အခါမှာသူစိတ်မပျော်တော့သူ့ရဲ့နန်းတော်မှာရှိတဲ့ခါလက်တဲ့အတတ်ပညာတွေအတတ်ပညာစုံသမျှရှိသမျှအကုန်လုံးပညာရှင်အားလုံးဘေးတဲ့ပညာရှင်တွေအကုန်စုပြီးတော့ဘာသာပြန်ခိုင်းတဲ့အခါမှာ तू ပြောပြတဲ့ဘာသာပြန်ခိုင်းတယ်ဘယ်သူမှမသိ။အဲ့မနောက်ဆုံးမှာတခါတယောက်ထက်ကြံနေတဲ့ဒံယေလဆိုတာရှိတယ်ဆိုတဲ့သတင်းစကားကိုကြားတယ်။ဆိုတော့ကျမ်းစာဘလို့ဖော်ပြဆိုဒံယေလဟာတဲ့အခြားသောပညာရှိအားလုံးထက်10ဆပို့ပြီးတော့ wise ဖြစ်တယ်။ဉာဏ်ရှိဉာဏ်ပညာမှာကြီးမားတယ်။ hallelujah ဘုရားသခင်ဒီနေ့အခက်ခဲဆိုတဲ့အချိန်ကာလတစ်ခုကြော်ဖြတ်တဲ့အချိန်မှာနောက်ဆုံးဒံယေလဆိုကြုံခံနေရတဲ့အချိန်ကြုံဘွားကိုရောက်နေတဲ့အချိန်မှာပဲလေဘုရားပေးတဲ့ဉာဏ်ပညာအဖြစ်အဲ့ဒီအများရဲ့အလယ်မှာချီးမြှောက်ခံရတော်သူဖြစ်တယ်။ဆိုတော့ဒံယေလကချီးမြှောက်ခံရတဲ့အချိန်မှာနော်ဒံယေလကိုခေါ်လာတာပေါ့ခေါ်လာတဲ့အချိန်မှာဒံယေလကနေဗုခဒ်နေဇာမင်းကြီးကိုသူ့ရဲ့ယူပါယုံကိုမပြောခိုင်းဘူးကိုတော့အိမ်မက်မက်တာဒါဖြစ်တယ်ဆိုတခါတည်းတဲ့နော်နေဗုခဒ်နေဇာမင်းကြီးပြောစရာမလိုပဲနဲ့အိမ်မက်ကိုတခါတည်းပြောပြတာဖျားညံပညာအဲ့လိုနော်ဘာမှအများကြီးကြိုပြီးတော့ပြောစရာမလိုခံမှန်းစရာလည်းမလိုအကုန်လုံးသိနေတာဆိုတော့တခါတည်းဟိုမှာနေဗုခဒ်နေဇာမင်းကြီးကငါအိမ်မက်မက်တယ်ငါစိတ်မပြောဘူးပဲပြောရသေးတယ်နော်အရှင်မင်းကြီးမတ်တဲ့အိမ်မက်ကဒါဖြစ်တယ်ပြောပြတယ်။ဘာအကြောင်းကိုပြောလဲရုပ်ထုကြီးကိုသူမြင်ရတယ်နော်။အဲရုပ်ထုကြီးမှာနော်ဒါကျွန်တော်ကျမ်းစာကိုဖတ်လိုက်မယ်ဆိုရင်နော်ဒံယေလအခန်းကြီး2ငွေ31မှာရှိတယ်။အရှင်မင်းကြီးဆက်တော်ခေါ်၍မြင်မက်တော်မူသောယူပါယုံမှုမူကားကိုတော်သည်ကြည့်ရှု၍ရုပ်ထုကြီးကိုမြင်တော်မူ၏။ထူးမြတ်သောအယောင်ဝါနှင့်ပြည့်စုံ၍ကြီးမြင့်သောထိုရုပ်ထုသည်ကြောက်မွက်ဖွယ်သောပုံသဏ္ဍာန်ကိုဆောင်လျက်ကိုတော်ရှေ့၌တည်ရှိ၏။သူ၏ဥကောင်းသည်ရွှေစင်ဖြစ်ပထမဦးဆုံးရုပ်ထုနော်အခုကျွန်တော်တို့ဒီမှာလည်းပြပေးမယ်။နော်ဒီဓာတ်ပုံလေးနဲ့အဲ့တော့ကဲဒီရုပ်ထုမှာဗာတွေ့တယ်ဆိုရင်ဦးကောင်းကရွှေဖြစ်တယ်နောက်တစ်ခုကဗာတွေ့ရလဲဆိုတော့ရင်ဘတ်နဲ့လက်နှစ်ဖက်ကငွေဖြစ်တယ်ဝမ်းနဲ့ပေါင်နှစ်ဖက်ကကြေးဝါဖြစ်တယ်ခြေသလုံးနှစ်ဖက်ဟာတန်ဖြစ်တယ်ခြေပွားနဲ့ဖမိုးသည်တန်တစ်ပိုင်းတရွတ်တစ်ပိုင်းဖြစ်တယ်ဒါကိုမြင်ရတယ်ဆိုတော့အဲ့ဒီအပိုင်းစုပေါင်းနော်သူ၄ပိုင်းပေါ့ပြောမှဆိုရင်နောက်ဆုံးတစ်ခုခြေဖမိုးလေးပါမှဆို၅ပိုင်းကိုကြည့်တဲ့အခါမှာအခုကျွန်တော်တို့လူတွေရဲ့တမိုင်းနောက်ပြန်ပြီးတော့ကြည့်လိုက်တဲ့အခါမှာ empire တွေကိုသူကကြိုပြီးတော့အဲ့ချိန်ကလေးကဒံယေလကနော်ဒီနေဗုခဒ်နေဇာမင်းကြီးဆိုတာကဘာဘူးလုံ empire ရဲ့ရှစ်နော်ဒါရှင်ဘုရင်ဖြစ်တယ်ဆိုတော့ဘာဘူးလုံ empire ပြီးတော့နောက်ဘာလာလဲဆိုတော့ Persian empire ဆိုတာက Iran ဖြစ်တယ်နော်ဘာဘူးလုံက Iraq Persian က Iran ဖြစ်တယ်ပြီးတော့ဘာလာလဲဆိုတော့Greek empire so Greek empire ပြီးတဲ့အခါမှာဘာလာလဲဆိုရင် Roman empire လာတယ်เนาะ Alexander the Great ဆိုတာကဒါ Roman empire ကိုစပြောတာသူတီထောင်ပြီဆိုတော့နောက်တစ်ချစ်ဖမိုးလေးရကြတော့အဲ့ဒီ Roman empire ကိုဖော်ပြတဲ့เนาะတန်နဲ့တရွတ်နဲ့ပေါင်းနေဆိုတာက Roman empire နှစ်ချမ်းကွဲတဲ့အရာကိုပြောပြတာနောက်ပိုင်းမှာ Roman empire မှာနှစ်ချမ်းကွဲသွားတယ်ဆိုတော့ဘယ်ချိန်တွေကဖော်ပြနေရလဲအခုကျွန်တော်တို့သမိုင်းမှာသင်ရတဲ့သင်ခန်းစာတွေကျမ်းစာထဲမှာပါထားပြီးသားဖြစ်တယ်ဘာအားဖြင့်ရတာလဲအိမ်မက်ယူပါယုံအားဖြင့်ဖျားပေးလို့ရတာဆိုအဲ့ဒီမှာဘာဘူးလုံ empire ကိုအုပ်စိုးတဲ့နေဗုခဒ်နေဇာမင်းကြီးကတခါလေအဲ့ယူပါယုံကိုနားမလဲတော့အခုဒံယေလကဘလို့ဘာသာပြန်ပေးလဲဆိုတော့အရှင်မင်းကြီးတဲ့အခုဘာဘူးလုံအခုအရှင်မင်းကြီး empire ပြီးသွားရင်လည်းနောက်ထပ် empire တွေလာလိမ့်မယ်ဆိုတော့အနာဂတ်မှာဖြစ်လာမယ့်ရှစ်တက်လာမယ့်ရှင်ဘုရင်တွေနဲ့သူတို့ရဲ့အောင်မြင်ခြင်းသူတို့ရဲ့ကြာရှုံးခြင်းတွေအားလုံးဟာဖျားရဲ့လက်တော်ထဲမှာပဲရှိတယ်ဖျားကအရာခတ်သိမ်းကိုကြုံမြင်ထားပြီးသားဖြစ်တယ်ဆိုတော့ဒီအရာကိုတခါလေဒံယေလကဖျားရဲ့ဉာဏ်ပညာကိုရရတဲ့အတွက်ကြောင့်မို့ဖော်ပြတဲ့အခါမှာနော်ကျွန်တော်တို့ဟာဒီကျမ်းစာကိုဖတ်လိုက်တာနဲ့တမိုင်းထဲမှာဘာတွေဖြစ်ခဲ့လဲဆိုတော့ကောင်းကောင်းသဘောပေါက်နိုင်တယ်ဒီလောက်ထိခိုင်မာတဲ့နှုတ်ကပတ်တော်နဲ့ prophet ပြုချက်တွေနဲ့
ဖျားရှင်တကိုးနဲ့နမိတ်လက်ခံကိုကျွန်တော်မြင်ရကြားရရဲ့ဒါနဲ့ဖျားပေါ်မှာတန်တရားရှိနေမယ်ဆိုရင်ကျွန်တော်ဖျားခင်ကိုစော်ကားရရောက်မနေဘူးလားဒါပေမဲ့အိမ်မက်ကအဲ့မှာပဲပြီးမသွားဘူးအဲ့မှာဘာပေါ်လာသေးလားဟိုးတောင်ပေါ်ကနေလိမ့်လာတဲ့ကြောက်တုံးလေးတစ်လုံးကြောက်တုံးကြီးမဟုတ်ဘူးနော်ကြောက်တုံးလေးတစ်လုံးကျွန်တော်ဖတ်ပြခြင်းတယ်ကိုရိုဒီကြည့်ရှုတော်မူစဉ်လက်ဖြင့်မထုမလုပ်ပဲအလိုလိုဖြစ်သောကြောက်တစ်လုံးသည်လူနဲ့လောက်တာမဟုတ်ဘူးနော်စစ်တပ်နဲ့ခါစစ်တိုက်ပြီးတော့အင်ပါယာထူထောင်တဲ့ကြောက်မဟုတ်ဘူးနော်လူကစီစဉ်တဲ့အရာမဟုတ်တဲ့အရာလေဒါကြောင့်လက်ဖြင့်မထုမလုပ်ပဲဆိုတဲ့အရာလူကစီစဉ်တဲ့အရာမဟုတ်ပဲနေတဲ့အလိုလိုဖြစ်သောကြောက်တစ်လုံးသည်တန်နှင့်တရွတ်ဖြစ်သောရုပ်တုဤခြေကိုထိခိုက်၍ချိုးဖဲ့သည်ရှိသောနောက်ဆုံး Roman Empire နှစ်ချမ်းကွဲသွားတဲ့အချိန်မှာအဲ့ဒါပြီးတော့ပေါ်လာမဲ့နောက်ထပ်နိုင်ငံတော်တစ်ခုကပါလဲဆိုနိုင်ငံတစ်ခုကပါလဲဆိုရင်အဲ့ကြောက်အဲ့သေးငယ်တဲ့ကြောက်အလိုလိုဖြစ်တဲ့ကြောက်လေးအားဖြင့်အဲ့ဒီ Empire ကြီးကပျက်စီးပြီးတော့နောက်ထပ်နိုင်ငံတစ်ခုတည်ထောင်မယ်ဆိုတဲ့အရာကိုသူကပြောတာဆက်ဖတ်မယ်တန်တရွတ်ကျေးဝါငွေရွှေတို့သည်ကျိုးပဲ့ကြေမွားလေဘာကြောင့်ကျိုးပဲ့ကြေမွားရလဲအဲ့ဒီဆော့ဆော့ကပြောတယ်ကြောက်တုံးလေးကအဲ့ရုပ်တုကိုထိသွားတဲ့အခါမှာຫນွေကာလ၌ကောက်နယ်တလင်းအမှုန်ကဲ့သို့ဖြစ်သည်ဖြင့်လေတိုက်၍လွင့်၍သူတို့နေစရာမရှိပျောက်လေရိုမန်အင်ပါယာရှိသေးလို့လားမရှိတော့ဘူးပါရှန်အင်ပါယာဘာဘူလုန်အင်ပါယာရှိသေးလားဂရိအင်ပါယာရှိသေးလားမရှိတော့ဘူးဒါပေမဲ့တစ်ခုထူးခြားတဲ့အရာတစ်ခုရှိတယ်ဒီနေရာမှာကျွန်တော်လှုပ်ဝက်ချက်လေးတစ်ခုပြောပြခြင်းတယ်အဲ့ဒီရုပ်တုကြီးရဲ့ဝမ်ပိုင်းနဲ့ပေါင်နှစ်ဖက်အဲ့ဒီနေရာကဘာနိုင်ငံလဲသိလား Greek Empire ဆိုတော့ရုပ်တုမှာအဲ့နေရာမှာဘာကြောင့်ဖော်ပြထားရလဲအဲ့ဒီနေရာဒီမျိုးပွားသောအင်္ဂါတွေရှိတဲ့နေရာဖြစ်တယ်အမျိုးသမီးဆိုရင်ဒါကနော်တအိမ်ရှိတယ်တအိမ်ရှိတယ်ဒါဖို့မျိုးမမျိုးအဖြစ်ပြန်လည်ပြီးတော့ reproduce ဆိုတဲ့ပြန်ထုတ်ဖော်တဲ့နေရာဖြစ်ဒါကြောင့်မလို့ဘာဖြစ်လဲသိလားကျန်တဲ့နော်ခေတ်ဆက်ဘလောက်ပဲသူတို့ empire တွေဘလောက်ကြီးမြတ်ခဲ့အခုအချိန်ထိလူတွေတုံးနေတဲ့စနစ်ကဘာစနစ်လဲဆိုရင် Greek တွေဖော်ထုတ်ခဲ့တဲ့ democracy ပါလီမန်စနစ်ကိုအခုချိန်ထိတုံးနေတော့ဖြစ်တယ်။ဘာကြောင့်လဲ reproduce သူကအမှန်နဲ့ empire ကြီးလို့ပျောက်သွားတယ်သို့တော်လည်းပဲသူ့ရဲ့ခံယူချက်နီးစနစ်တွေတခါတည်းဆက်ပြီးတော့နော်ပွားများနေတော့မယ်။ဒါကြောင့်အခုခေတ်ဆိုပါဆိုလူတွေ democracy ဆိုခြေတန်းတက်ကြတယ်။ဒါမှတခါတည်းပြောလိုက်အောင်မယ်။ဘုရားရှင်နိုင်ငံတော်က democracy မဟုတ်ဘူး။ရှင်ဘုရင်ယေရှုခရစ်တော်အုပ်စိုးသောတိုင်းနိုင်ငံဖြစ်တယ်။အခွင့်အာဏာအလုံးကထိုဘုရားသခင်စီမှာပဲရှိတယ်။ကျွန်တော်တို့ကအခုက democracy ခေတ်ရောက်တဲ့ခါကျတော့ရှင်ဘုရင်ကိုမကြိုက်ကြဘူး။ပြောမှဆိုအာဏာရှင်ကိုမကြိုက်ဘူးပေါ့။လူတယောက်တည်းမှာအာဏာအပြည့်ရှင်ဘာဖြစ်လဲ။ဘယ်နိုင်ငံမှအဆင်မပြေဘူး။တမိုင်းကိုလေးလာကြည့်လိုက်အခုချိန်ဒါကြောင့်လူတွေကအခုချိန်မှာdemocracy ဆိုတာအဲ့ဒါကိုပြောတာ။သူကနော်လူတယောက်ကိုအဆုံးမဲ့အခွင့်အာဏာတစ်ခုပေးလိုက်ရင်ဘယ်သူမှမကြိုက်ကြဘူး။ဘာကြောင့်လဲ။အဲ့ဒါကတေချာပေါက်သူ့ကိုနော်corrupt ဆိုတဲ့နော်ထောက်မှတ်မှန်ကန်ခြင်းကနေလွဲသွားစေတယ်။သူ့အကျိုးအတွက်ပဲသူလုပ်တဲ့ຢာတွေဖြစ်လာတယ်။ဘာကြောင့်အခွင့်အာဏာကုန်ရှိသွားပြီပေါ့။ဆိုတော့အခွင့်အာဏာအရန်ကြီးတဲ့ခါကျတော့အဲ့ဒီလူကနော်နှလုံးသားကအခွင့်အာဏာလောက်မကြီးတဲ့အခါမှာမခံနိုင်တော့ဘဲနဲ့ကိုယ့်အကျိုးအတွက်အသုံးပြုရန်နောက်ဆုံးမှာတယောက်ပြီးတယောက်အဲ့အခွင့်အာဏာထိတ်ဆုံးမှာရှိတဲ့လူကတော့အကုန်ပြိုလဲကြတာကြီးပဲ။အကုန်ပြိုလဲကြတာကြီးပဲ။ဘလောက်ပဲတကိုးကြီးတယ်ပြောဘလောက်ပဲစီမံနိုင်သည်ဖြစ်စေနောက်ဆုံးမှာပါတယ်ဆုံးရှုံးခြင်းကိုပဲအကုန်လုံးရောက်ကြတာသူတို့တိဆောက်တဲ့ empire အားလုံးကအကုန်လုံးပြိုပြက်သွားတာအဲ့တော့ကျွန်တော်အခုဒါဆိုရင်ဘာကြောင့်ဘုရားသခင်ကအခွင့်အာဏာကိုတယောက်တည်းမှာပဲရှိတယ်ယေရှုခရစ်တော်စီမှာပဲရှိတယ်နိုင်ငံတော်ကိုတည်ထောင်ခြင်းတာလဲလို့ပြောမယ်ဆိုရင်ထိုရှင်ဘုရင်သည်နော်ဖောက်ပြန်ခြင်းပျက်စီးခြင်းလုံးဝမရှိတော့ဖြောက်မှတ်တော့ဘုရားရှင်ဖြစ်တယ်ဖြောက်မှတ်တော့ရှင်ဘုရင်ဖြစ်တဲ့အတွက်ကြောင့်မလို့ကျမ်းစာပါပြောရှင်ဘုရင်ဖြောက်မှတ်တယ်ဆိုရင်ပြည်သူပြည်သားတွေကသက်သာခြင်းရတယ်တဲ့ဝမ်းမြောက်ခြင်းခံစားရတယ်ဒါမှကျွန်တော်တို့ကိုအုပ်ဆိုးမဲ့ရှင်ဘုရင်အုပ်ဆိုးနေတဲ့လက်ရှိအုပ်ဆိုးနေတဲ့ကျွန်တော်တို့အသက်တာတွေအုပ်ဆိုးနေယေရှုခရစ်တော်သည်ဖောက်ပြန်ပျက်စီးခြင်းနဲ့ကင်းလွတ်သောရှင်ဘုရင်ဖြစ်တဲ့အပြင်တနာခြင်းဂရုဏာနဲ့တော်၎င်းမေတ္တာနဲ့တော်၎င်းကျွန်တော်တို့ကိုထွေးပွေပြီးတော့အမြဲတမ်းမားဆသောဘုရားဖြစ်တဲ့ကြောင့်မလို့ထိုဘုရားသခင်မှာအခွင့်အာဏာအကုန်လုံးရှိလာတဲ့ခါမှာကျွန်တော်တို့အတွက်သက်သာခြင်းဖြစ်လာတယ်ကျွန်တော်တို့အတွက်ညှော်လင့်ချက်ဆိုတာဖြစ်လာတယ်ဒါကြောင့်ဒီနေ့ယေရှုခရစ်တော်တည်ထောင်မဲ့နိုင်ငံတော်ဟာဒီမိုကရေစီမဟုတ်ဘဲနဲ့ဘုရားသခင်ကိုယ်တိုင်အုပ်စိုးတဲ့နိုင်ငံတော်ဖြစ်တယ်ထိုသခင်နဲ့တူကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဘုရားရဲ့သားသမီးကဘာလုပ်ရမလဲထိုနိုင်ငံတော်မှာစိုးစံရမှာဒါကြောင့်ကျွန်တော်တို့ကဒီနေ့ဘာကိုပြောနေလဲစက်တာဆိုတဲ့စိုးစံသောသူတွေကင်နဲ့ရှင်ဘုရင်တွေကင်နဲ့အခွင့်အာဏာကိုဖော်ပြတဲ့ယာဇလှန်တဲ့အကြောင်းကျွန်တော်ပြောနေတာဖြစ်တယ်အခုကျွန်တော်ဒီကာလမှာတော့စစ်တိုက်ရတာမှန်ပြီတနေ့ကျရင်ကျွန်တော်တို့ကဒီကမ္ဘာမြေကြီးကိုအုပ်ဆိုးတဲ့အခါမှာယာဇလှန်တဲ့ကင်ပြီးအုပ်ဆိုးရတဲ့အခွင့်အာဏာကိုဘုရားကကျွန်တော်တို့ကိုပေးတာဘယ်သူနဲ့အတူပေးရလဲခရစ်တော်နဲ့အတူပေးပြီးသားဖြစ်တယ်အဲ့တော့ကျွန်တော်တို့ကတနေ့ဒီအရာကိုလက်တွေ့မကျင့်သုံးခင်မှာအခုကလေးကဘုရားကသုံးဆွဲစေခြင်းနဲ့နော်ကျွန်တော်တို့ကဘာဦးကျမ်းကိုကြည့်လိုက်တဲ့အခါမှာနော်ကောင်းကြီးပေးတဲ့ဘုရားသခင်ကောင်းကြီးပေးတဲ့အရာနော်
3ခုတွေ့ရတယ်ဖျားရှင်ကောင်းကြီးပေးတာဘလို့ကောင်းကြီးပေးဆိုသူရဲ့လူမျိုးကိုနော်သူရဲ့ဖခင်ကနေပြီးတော့သားတွေကိုပေးတာယာကုပ်ဒါဣသရေလလို့လည်းခေါ်တယ်ဣသရေလလို့လည်းခေါ်တယ်ကောင်းကြီးမင်္ဂလာ3ခုရှိတစ်ခုကပါဆိုနှစ်ဆသောအမွေဒါကသားဦးနဲ့ဆိုင်တဲ့အမွေဖြစ်တယ်နှစ်ဆသောအမွေဆိုတာနှစ်ဆသောအမွေเนาะဒါကမ္ဘာဦးကျမ်းမှာအာဗြဟံဣဇက်ယာကုပ်အကြောင်းကိုလေ့လာရင်နှစ်ဆသောအမွေဆိုတော့ရှင်းရှင်းလင်းကျွန်တော်တို့သိချာသူကဖော်ပြတာတွေ့နှစ်ဆသောအမွေကဘယ်သူနဲ့ဆိုင်လဲဆိုရင်သားဦးနဲ့ဆိုင်ဆိုတော့ရုဘင်နဲ့ဆိုင်ဒါပေမဲ့ရုဘင်ကဘာဖြစ်လဲဆိုတော့သူ့ဖေရဲ့အိယာပေါ်မှာเนาะသူ့ဖေရဲ့ပြောမဆိုရင်သူမှားရွံ့နေပေါ့เนาะဆိုအဖေနဲ့သက်ဆိုင်ပြီးတော့အမင်္ဂလာအရာကိုပြုတဲ့အတွက်ကြောင့်မလို့သူ့စီကသားဦးအရာကိုဖယ်ပြီးတော့ဘသူ့ကိုပေးလိုက်လဲဆိုရင်အံ့ဩစရာပဲယောသက်ကိုပေးလိုက်တာရုဘင်ပြီးတော့နောက်ထပ်ဒုတိယတောက်အောင်မပေးဘူးဒါကြောင့်လေနော်သူ့ရဲ့သားနှစ်ယောက်ဖြစ်တဲ့နော်အေဖရိမ်နဲ့မနာရှေကနော်ယောသက်ရဲ့သားနှစ်ယောက်ဖြစ်တဲ့အေဖရိမ်နဲ့မနာရှေကဒါဣသရေလလူမျိုး12မျိုးတွေမှာပါလာတယ်နှစ်ဆသောအမွေဖျားရှင်ကောင်းကြီးမင်္ဂလာကိုအရွှေ့ပြောင်းလုပ်တဲ့ပုံမှာအံ့ဩစရာပဲအဲ့ထက်မှာဝိညာဉ်ပိုင်းဆိုင်ကောင်းကြီးတွေအများကြီးရှိတယ်လှုပ်ဝက်ချက်တွေအများကြီးရှိတယ်ကျွန်တော်ပြောမှာတချို့သောသူတွေဟာမိမိရဲ့အသက်ရှင်မှုဖျားရှင်မှာဖျားနှစ်သက်ဖွယ်ဖြစ်တဲ့အသက်တော်အသက်မရှင်တော့ကြောင်းလို့မိမိရဲ့သားဦးအရိုက်ရာနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာကိုလက်လွတ်ရတဲ့လူတွေအများကြီးရှိတယ်ဆိုတော့နောက်ထပ်ကောင်းကြီးမင်္ဂလာတစ်ခုကဘာလဲဆိုရင်နော်ကျွန်တော်ယေဘရဟိတ်ဒါယေဘရဟိတ်ကြတော့ဘယ်သူ့ကိုပေးလဲဆိုလေဝိကိုပေးတယ်။ဘာကြောင့်လဲဆိုတော့ဘုရားသခင်နဲ့ဆိုင်တဲ့ကိစ္စမှာလေဝိကဘုရားဘက်မှာရက်ပြီးတော့တခါလဲမတ်တက်ရက်ပေးခဲ့တဲ့အချိန်ချင်းတို့ဣသရေလလူမျိုးတွေခန္ဓာပြားထွက်ပြီးတော့တခါလဲပင်လယ်ကိုကြော်ပြီးသွားတဲ့အနောက်ပိုင်းမှာနော်တိနာတောင်မှာတခါလဲပြဿနာဖြစ်တဲ့ခါမှာဒီအကြောင်းကိုကျွန်တော်သိစိတ်မပြောတော့ဘူး။ပြန်ပြီးတော့ထွက်မြောက်ခြင်းတွေပြန်ဖတ်ကြည့်ပါ။လေဝိကဘုရားဘက်မှာရက်တဲ့အတွက်ကြောင့်မလို့တဲ့။လေဝိကိုဘုရားဘာဖြစ်တတ်မှတ်လိုက်ဆိုငါရဲ့လူမျိုးတဲ့။ငါနဲ့ဆိုင်တဲ့အမှုကိစ္စတွေမှာသူတို့လောက်ရမယ်လူဆိုပြီးတော့ယေဘရဟိတ်အနွယ်ဖြစ်တတ်မှတ်လိုက်တယ်။ခါနောက်ထပ်တစ်ယောက်ကတော့ဘာလဲဆိုရင်ယူဒကဘာကောင်းကြီးကိုရလဲဆိုတော့ကပောက်ကျခန်းကြီး49အငယ်နော်ရှစ်မှာကြည့်မယ်ဆိုအိုယူဒသင်သည်ညီကိုတို့ချီးမွမ်းရတော်သူဖြစ်၍သင်ဤလက်သည်သင်ရန်သူလေပင်ပေါ်မှာရှိလိမ့်မည်အပိုက်သားတို့သည်သင်ရှေ့မှာဥညွတ်ချကြလိမ့်မည်ယူဒသည်ခြေသေးပြိုဖြစ်ငါသာသင်သည်ဖမ်းယူကိုက်စားမှတက်လာခဲ့၏ဝတ်လျက်နေခြေသေးကဲ့သို့၎င်းခြေသေးမကဲ့သို့၎င်းဝတ်သွားတတ်၏အပေသူနှိုးဆော်ဝင့်မြည်နီရှီလောမရောက်မီတိုင်အောင်ယာဇလန်ဒန်သည်ယူဒထမ်းမှ၎င်းမင်းအာနာသည်သူ၏အမျိုးအနွယ်ထမ်းမှ၎င်းမရွေရရှီလော၌လူမျိုးတို့သည်စီးကပ်ကြလိမ့်မည်ဆိုတော့ကျွန်တော်ဒီကျမ်းစာကိုကြည့်တဲ့အခါမှာယူဒရတဲ့အမွေကိုတွေ့ရလိမ့်မယ်ဘာကိုရရလဲရှင်ဘုရင်နဲ့ဆိုင်တဲ့အခွင့်အာဏာပြောတဲ့ယာဇလန်ဒန်ယူဒမျိုးကမကွာရဘူးအဲ့ prophet ပြုချက်အတိုင်းပဲအဲ့ဒီကောင်းကြီးမင်္ဂလာယာကုပ်ပေးတဲ့ကောင်းကြီးမင်္ဂလာအတိုင်းပဲနောက်ဆုံးမှာရှင်ဘုရင်လေးဟူသောနော်ဣသရေလလူမျိုးတွေရဲ့အကောင်းဆုံးရှင်ဘုရင်နော်ဒါဝိဒ်မင်းဟာယူဒမျိုးပါဖြစ်တယ်အဲ့ဒီဒါဝိဒ်မင်းကနေပဲဘုသူပေါ်လာလဲနောက်ဆုံးမှာနော်ယေရှုခရစ်တော်ဆိုတဲ့ကယ်တင်ရှင်နော်ထာဝရယာဇပလင်ကိုစိုးစံမဲ့ရှင်ဘုရင်ယေရှုခရစ်တော်ပေါ်ထွက်လာတာဖြစ်တယ်ဆိုတော့ဘယ်ကနေစခဲ့တာလဲယာကုပ်ရဲ့ကောင်းကြီးမင်္ဂလာပေးခြင်းကနေစခဲ့တာဖြစ်တယ်ဒါကြောင့်မလို့လဲနော်ယာဇလှန်တန်ကိုကင်ခွင့်ရှိတော်သူကဘယ်သူဖြစ်လာလဲဆိုယေရှုခရစ်တော်ဖြစ်လာပါတယ်။ဒါကြောင့်မလို့ပထမတစ်ယောက်ကမောရှေဒုတိယတစ်ယောက်ကအာယုန်တတိယတစ်ယောက်ကယေရှုခရစ်တော်ဖြစ်တယ်။အခုကျွန်တော်အာယုန်အကြောင်းနည်းနည်းပြောချင်တယ်။ဘာကြောင့်လဲဆိုတော့ခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အလေးထားစေချင်လို့ဖြစ်တယ်။ဆိုအာယုန်ကိုဘုရားရှင်ကနော်သူကယေဘရဟိတ်ဖြစ်ခံဆိုအာယုန်ကလည်းတောင်းပွေးရှိတယ်။ကျွန်တော်ဒီကျမ်းစာလေးကိုတောလေယာကျမ်းနော်တောလေယာကျမ်းထဲမှာကျွန်တော်တွေ့ရတယ်။တောလေယာကျမ်းခန်းကြီး16ထဲမှာလေဝိအမျိုးသားတွေပဲပေါ်ထွက်လာတဲ့လူချုပ်ရှိတယ်နော်တခြားလူမျိုးတွေပေါင်းပြီးတော့ကောရရဲ့ဒါသန်ရဲ့အပိရန်ရဲ့ဆိုတော့ဒီ၃ယောက်ကနော်ဒီဒါကျွန်တော်တို့ငယ်တုန်းကဆိုရင်Sunday School တွေမှာဒီနာမည်လေး၃ခုကိုသင်ရတယ်နော်ဟိုဒန်ယေလရဲ့တကယ်ချင်း၃ယောက်ပဲသင်ရတာမဟုတ်ရှာရက်မေရှက်အပေဒနီကောနော်ခြားသောဘာစကားပြောသလိုပဲသူတို့နာမည်တွေကိုရွတ်လိုက်ရင်အခုနောက်ထပ်၃ယောက်ကကောရဒါသန်အပိရန်နော်ဒီ၃ယောက်ကကြတော့ပေါင်းကြတယ်ကြည့်နော်၃ယောက်ပေါင်းပြီဆိုရင်တော်တော်လေးခိုင်ခန့်တဲ့သဘောရှိတယ်ကျမ်းစာထဲမှာလည်းဒါ၃လွန်းတင်တဲ့ကြိုးလို့ပြောတာပေါ့နော်၃လွန်းတင်တဲ့ကြိုးဒါအရန်ခိုင်ခန့်တယ်လို့ပြောတာဟုတ်ဆိုတော့တခုခုဆိုရင်ဒါလူ၃ယောက်ပေါင်းလိုက်ရင်၃ယောက်ပေါင်းလိုက်ရင်ဟာဒါအရန်ကိုအလုပ်ဖြစ်တယ်ပေါ့ဒါပေမဲ့ပြဿနာဒီမှာဘာလဲဆိုတော့ကောရရဲ့ဒါသန်အပိရန်ရဲ့ကဘုရားသခင်ခန့်သော leadership ဖြစ်တဲ့မောရှေနဲ့အာရုံကိုသူကအာယုံကိုသူကစိတ်ခေါ်တာဆိုတော့လောကစကားနားမထောင်ဘူးနော်လေဝိမျိုးဖြစ်ပေမဲ့လောကစကားနားမထောင်ဘူးဘာလဲတဲ့မင်းကနော်ငါတို့အခုတို့ပြန်ထွက်လာနေမင်းကစိတ်မကျင်တဲ့ဘက်နဲ့ငါတို့ကိုလာပြီးတော့နော်ရာဇသံပေးချင်တာလားငါတို့ကိုတခါနိုင်ထက်စီးနေပြုတ်ချင်တာလားဆိုပြီးတော့တခါပြောတဲ့ညွှန်ကြားချက်တွေနော်ပြောတဲ့မေတ္တာရက်ခံချက်တွေကိုနော်မလိုက်တာပဲနဲ့ဘယ်လိုပြောလဲဆိုတော့ဘယ်သူကမင်းတို့ငါတို့ကိုအုပ်စိုးအခွင့်ပေးထားရတယ်ခါဒီမှာအဲ့လိုမျိုးပြောတဲ့အတန်ကြီးအသင်းတော်ထဲမှာကြားရတယ်နော်အသင်းတော်ထဲမှာနော်ယုံကြည်သူတွေဖြစ်ပြီးတော့ကောရလို့နော်ဒါအတန်တို့အပိရန်တို့ဘယ်နှယောက်များရှိလဲမသိဘူးခါဒီမှာဘုရားရှင်ခန့်ထားတဲ့အရေးကြီးတယ်လားဘ
ဖျားရှင်ဘိတ်သိက်ပေးထားတဲ့ဖျားရှင်ခန့်ထားတဲ့ခေါင်းဆောင်ကိုစိန်ခေါ်ခြင်းဟာရံပက်ပြုခြင်းဟာနောက်ဆုံးရံပက်မပြုအောင်နဲ့တော့အဲ့ဒီဖျားဘိတ်သိက်ပေးထားတဲ့နော်တကယ်ဖျားရှင်ဘိတ်သိက်ရှိတဲ့ခေါင်းဆောင်ရဲ့တစ်ဖက်မှာရက်နေခြင်းဟာအင်မတန်မှအန္တရာယ်များသောကိစ္စတစ်ခုဖြစ်တယ်ကျွန်တော်ဒါလေးကိုလည်းကျွန်တော်ပြောပါတယ်ရှောလူနဲ့ဒါဝိဒ်အားလုံးသိပါတယ်ရှောလူနဲ့ဒါဝိဒ်ရှောလူကလူတွေလိုချင်တဲ့လူဖြစ်တယ်လူတွေလိုချင်တဲ့ရှင်ပြန်ဖြစ်တယ်ဒါဝိဒ်ကတော့ဖျားခန့်တဲ့ရှင်ပြန်ဖြစ်တယ်ကွာတယ်နော်လူတွေကဘာပဲကြည့်တယ်ရုပ်ပဲကြည့်တာအရက်မောင်းကိုကြည့်တယ်သူရဲ့အည်ချင်းကိုကြည့်တယ်ဖျားဘာကြည့်တယ်နှလုံးသားကိုကြည့်တယ်နောက်ဆုံးရှမွေလာတော်မှာတခါတယ်နော်ဒါဝိဒ်ကိုတကယ်တော့ဘိတ်သိပ်ဖို့နော်လာတဲ့လမ်းမှာနော်လာတဲ့ခါမှာအိမ်ကိုရောက်တဲ့ခါမှာအရင်ဆုံးသူ့ရဲ့အကိုကြီးကိုအရင်တွေ့ရတယ်လေသူ့ရဲ့အကိုကြီးအေးလျာပါကိုနော်တခါလေတွေ့တဲ့အခါမှာကြည့်ပြီးတော့ချက်ချင်းဆုံးဖြတ်တယ်ရှမွေလာကနော်ဒီကျမ်းစာကိုကြည့်ရှမွေလာချက်ချင်းဆုံးဖြတ်တယ်ဒါဒီတယောက်ပဲတဲ့ငါဘိတ်သိပ်ပေးမယ်လေသူ့ကိုရှင်ပြင်လို့ပြောဖခင်တားပြီးတော့မဟုတ်ဘူးတဲ့မင်းလူတွေကအပြင်ကိုပဲကြည့်တာငါကတော့အတွင်းနှလုံးသားကိုကြည့်တယ်ဆိုတော့လူတွေနဲ့ကြည့်မယ်ဆိုရင်ဒါဝိဒ်ရဲ့အကိုအကြီးဆုံးဖြစ်တဲ့အေလျာဘာကဒါရှင်ပြင်ဖြစ်ထိုင်တဲ့လူဖြစ်တယ်ရှောလူလည်းအဲ့လိုပဲဣသရေလလူမျိုးတွေတခါတဲ့အရမောင်းနဲ့ခွန်အားဗလာနဲ့အည်ချင်းကိုကြည့်ပြီးရွေးလိုက်တာဆိုတော့တခါဒီမှာဖခင်ရှင်ကဘာလုပ်တယ်လဲသိလားလှုပ်ဝက်ချက်တစ်ခုကျွန်တော်ပြောပြမယ်သင်လိုချင်တဲ့အရာကိုဖခင်ပေးတယ်ဒါပေမဲ့ဖခင်ပေးခြင်းတာဟုတ်ချင်မှဟုတ်လိမ့်မယ်ဒါဝိဒ်ရဲ့ဘက်မှာရှိတဲ့လူတွေကအည်ချင်းမရှိတဲ့လူတွေဒါပေမဲ့ရှောလူဘက်မှာရှိတဲ့လူတွေကြတော့အရန်တော်တဲ့လူတွေစစ်တိုက်နေပြီစစ်တပ်ကြီးတစ်ခုလုံးရှိနေပြီနန်းတော်မှာနေတဲ့လူတွေဒါပေမဲ့ဒါဝိဒ်ရဲ့ဘက်မှာဖခင်ကရှိပြီးတော့ရှောလူရဲ့ဘက်မှာဖခင်မရှိတဲ့ခါကြတော့ရှောလူနဲ့တူရက်တဲ့လူတွေဟာဖခင်သခင်နဲ့ဆန့်ကျင်ဘက်ပြုသူတို့ဖြစ်သွားတယ်နောက်ဆုံးမှာအားလုံးကရှောလူနဲ့တူတေးချေပျက်စီးသွားကြတယ်ဘာအပြစ်မှလည်းမလုပ်ဘဲနဲ့နောက်တစ်ခါဒီမှာဖခင်ရှင်ဘိတ်သိပ်တဲ့ခေါင်းဆောင်တယောက်ကိုစိန်ခေါ်တာမပြောနဲ့သူ့ရဲ့တစ်ဖက်မှာသွားပြီးတော့ရက်နေမြင့်အောင်မှအကြီးကျယ်ဒုက္ခရောက်တတ်ပါတယ်ဖခင်ရှင်ကမောရှေနဲ့အာယုန်ကိုဘိတ်သိပ်ပေးထားတာလေလူတွေအားလုံးကစပြီးတော့အာယုန်ရဲ့အခွင့်အာဏာကိုတော်လှန်လာကြတဲ့အခါမှာဘုရားသခင်တော်ဆုံးမှာကဲငါဘုရားသခင်ဒီကိစ္စကိုတစ်ခါလဲရှင်းမယ်ဆိုပြီးတော့တောင်ဝေးတွေအကုန်လုံးဣသရေလလူမျိုး12မျိုးလုံးတောင်ဝေးအကုန်ယူလာခဲ့ဘယ်သူတောင်ဝေးမှာနော်တစ်ခါလဲအညောင်းနော်အပွင့်ထွက်လဲဆိုတဲ့အခါအရာကိုတစ်ခါလဲကျမ်းစာမှာကျွန်တော်ဖတ်တဲ့အခါမှာနောက်ဆုံးနောက်တရက်ရောက်တဲ့အခါမှာဘာတွေ့ရလဲနော်နောက်ဆုံးအာယုန်ရဲ့လှန်တန်းဒီတောင်ဝေးတစ်ခုထဲမှာပဲနော်ဒါတောင်ဝေးဆိုတဲ့အရာကတည်နေတဲ့သစ်ပင်တစ်ခုဖြစ်တယ်ဒါပေမဲ့တည်တဲ့အရာကနေအသက်ရှင်ခြင်းကိုဘုရားရှင်ကဖြစ်ပွားစေဟာလေလုယာဘုရားရှင်လုပ်နိုင်ပါတယ်ဆိုတော့ဒီအရာအဖြစ်ဘုရားရှင်ကတည်ခြင်းကနေအသက်ရှင်ခြင်းဆိုတဲ့အရာအဖြစ်သက်တည်ထူတဲ့အခါမှာတခါတည်းအဲ့ချိန်ကစပြီးတော့အာယုန်ရဲ့အခွင့်အာဏာတခါတည်းအတီးဖြစ်သွားတယ်။ဒါကြောင့်ကျွန်တော်ပြောပြမယ်။နော်ဒီလှန်တန်တောင်ဝေးကိုကင်ထားခြင်းဟာအခွင့်အာဏာကိုဖော်ပြနေခြင်းဖြစ်တယ်ဆိုတာနားလည်စေခြင်းနဲ့ရာဇလှန်တန်လို့ပြောရင် throne room ပြင်တော်ရှိရာအရာကိုပြောနေတာဖြစ်တယ်။ throne room မှာဘာလို့ရှိလဲ။ရှင်ဘုရင်ရှိတယ်။ဒါကြောင့်ရာဇလှန်တန်ကိုကင်ထားတဲ့လူတယောက်ဟာဘာကိုဖော်ပြနေလဲဆိုရင်ရှင်ဘုရင်ယေရှုခရစ်တော်မိမိအသက်တာတွေဖော်ပြနေတာဖြစ်တယ်။ကျွန်တော်ကအခုဒါဒီနှုတ်ကပတ်တော်ဟာပို့ပြီးတော့ခေါင်းဆောင်တွေအတွက်ပို့ပြီးတော့တင့်လျော်တဲ့နှုတ်ကပတ်တော်ဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်။ကျွန်တော်တို့လည်းအရင်ကောင်းကြီးဖြစ်တဲ့နှုတ်ကပတ်တော်ဖြစ်ပါတယ်။ကျွန်တော်တို့ဘယ်အဆင့်ထိတက်လှမ်းဖို့လိုလဲ။မိမိအသက်တာကနေပြီးတော့ရှင်ဘုရင်ယေရှုခရစ်တော်ဖော်ပြတော့ကျွန်တော်ကိုကြည့်လိုက်တာနဲ့ယေရှုကိုမြင်ရတဲ့သက်တာမျိုး။ဆိုတော့လူတွေကဖခင်သခင်ကိုမြင်ဖို့ရန်ဘယ်သူကိုကြည့်ရလဲ။ယုံကြည်သူတွေကိုကြည့်ရတာ။သင်နဲ့ကျွန်တော်ကိုကြည့်ရတာ။ပို့ပြီးတော့ကြည်ထိုက်တဲ့လူတွေကခေါင်းဆောင်တွေဖြစ်တယ်အမှုတော်ဆောင်တွေဖြစ်တယ်ဆိုတော့ခေါင်းဆောင်တွေရဲ့အသက်တာတွေကနေဖခင်ကဘာကိုဖော်ပြချင်တာလဲတကိုးတစ်ခုတည်းဖော်ပြချင်တာမဟုတ်ဘူးနမိတ်လက္ခဏာတွေကိုဖော်ပြချင်တာမဟုတ်ဘူးမအဲ့ဒါတွေအလိုလိုစီးထွက်လာတဲ့အရာတွေဖြစ်တယ်ဒါပေမဲ့ဖော်ပြချင်ဆုံးသောအရာကဘာလို့လဲယေရှုကိုဖော်ပြချင်တာယေရှုရဲ့စိတ်ရှည်ခြင်းယေရှုရဲ့မေတ္တာယေရှုရဲ့သီးခံခြင်းယေရှုရဲ့ရဲရင်ခြင်းဟာအများကြီးပဲယေရှုခရစ်တော်ရဲ့ပြည့်စုံခြင်းပမာဏစီတို့တဲ့တက်လှမ်းဖို့အသင်းတော်မှာဘုရားခေါင်းဆောင်နေပေးထားတယ်အမှုတော်ဆောင်တွေခန့်အပ်ထားတယ်ဆိုတော့ကျွန်တော်တို့နော်ဒါဒီနေ့တော့ကျွန်တော်စံစာတွေအများကြီးနဲ့နော်ကဘာဦးကျန်းနေစပြီးတော့တခါလေဓမ္မအောင်ဓမ္မသစ်ကိုချိတ်ဆက်ပြီးကျွန်တော်ပြောတဲ့အခါမှာနော်ဒါလေးတစ်ချက်လေးပြန်ပြီးတော့ဒီနှုတ်ကတော့ပြန်နားထောင်ပြီး study လုပ်ကြည့်ပါသင်တို့အကြီးကျယ်ကောင်းကြီးဖြစ်နေမယ်ခရိယန်အသက်တော်ခီးလန်းကိုပြောနေတာဖြစ်တယ်ဒီနှုတ်ကတော့တာမန်ယုံကြည်သူမဟုတ်တော့စစ်တရေမဟုတ်တော့ရှင်ဘုရင်အခွင့်အာဏာကိုကင်ထားတဲ့လူတော့အဲ့လိုလူတယောက်ကသူ့နှုတ်ကပြောလိုက်ပြီဆိုအကုန်ဖြစ်လာတော့တာပဲကျွန်တော်ပြောမယ်ဘုရားသခင်ခန့်အပ်ထားတဲ့မောရှေသူပြောသမျှအကုန်ဖြစ်လာတယ်မဟုတ်ဘူးလားသူလှုပ်ဆောင်သမျှအတီးဖြစ်လာတယ်မဟုတ်ဘူးလားအဲကြောင့်ကျွန်တော်တို့နော်ကျွန်တော်ပြောပြမယ်ကျွန်တော်မြန်မာပြည်အတွက်လည်းဘာလို့လဲသိလားဘာလို့လဲအဲ့လိုဝိညာဉ်ရခေါင်းဆောင်တွေရန်လို့တယ်သူတို့နှုတ်ဆက်ကပြောလိုက်တဲ့အရာကတော့တခါလေ release ဖြစ်သွားပြီးတော့ atmosphere တစ်ခုလုံးပြောင်းလဲလေထူးတစ်ခုလုံးပြောင်းလဲသွားပြီးတော့
ဟာတကိုးနမိတ်လက္ခဏာဆိုတာတနိုင်ငံလုံးတိုင်းတာဖြစ်သွားပြီအစိုးရမင်းတွေရဲ့အပြောင်းလဲတွေအစားတက်ရောက်တဲ့ຢာမျိုးဖြစ်သွားပြီ။အိုးဒီတိုင်းနိုင်ငံကိုချုပ်ကင်ထားဒါမှမဟုတ်မြို့ရွာတွေကိုချုပ်ကင်ထားတဲ့မာနရဲ့သူ့ရဲ့လက်နက်တွေကစကောင်းငင်မှာအုပ်ဆိုးခြင်းနဲ့တိုက်ခိုက်နေတဲ့ principalities တွေကအစတုံလှုပ်เสียအကြောင်းဆေလွတ်တဲ့အခွင့်အာဏာဖြစ်သွားပြီ။အဲ့နိုင်ငံနိုင်ငံကိုအုပ်ဆိုးတဲ့ရှင်ဘုရင်ကနန်းတော်မှာထိုင်နေပေမဲ့သူပြောတဲ့စကားအတီးဖြစ်သွားသလိုပဲ။သင်ဟာအဲ့ဒီရှင်ဘုရင်ဆိုတဲ့အခွင့်အာဏာနဲ့ထိုရှင်ဘုရင်ဖြစ်ခြင်းကိုအသက်တာတွေကနေပေါ်ထုတ်နိုင်တဲ့တနေ့ကြရင်သင်ရဲ့အသက်တာမှာသင်ပြောသမျှအရာအလုံးရှင်ဘုရင်တွေကနားထောင်ရမယ်။တိုင်းနိုင်ငံမှာအပြောင်းလဲတွေဖြစ်မယ်။နိုးထမှုတွေဖြစ်မယ်။ကျွန်တော်ကျမ်းစာတစ်ပိုက်နောက်ဆုံးဖတ်ချင်ပါတယ်။ဒီကျမ်းစာတော့ဟေပြခန်းကြီး1ငယ်8မှာရေးထားပါတယ်။သားတော်ကိုအိုဖျားခင်ကိုတော်ဤပလင်သည်နှိမ့်ဆထာဝရပလင်ဖြစ်ပါ၏။ကိုတော်ဤနိုင်ငံသည်တရားသဖြင့်စီရင်သောနိုင်ငံဖြစ်ပါ၏။မြန်မာကျမ်းစာမှာအဲ့လိုရေးထားတယ်။ကျွန်တော်အင်္ဂလိပ်ကျမ်းစာဖတ်ချင်တယ်။မြန်မာကျမ်းစာမှာယာဇလှန်တဲ့ဆိုစကားတစ်လုံးမှမတွေ့ရဘူး။ Your throne, O God, will last forever and ever. A scepter of justice will be the scepter of your kingdom. ယာဇလှန်တဲ့အဖြစ်အုပ်ဆိုးသောတိုင်းနိုင်ငံဟာတဲ့ကိုရောရဲ့နိုင်ငံတော်ဖြစ်ပါတယ်။ထိုခရစ်တော်ဒီကျွန်တော်တို့နဲ့အတူကျွန်တော်အသက်တာထဲမှာအုပ်ဆိုးယုံနေမကောက်သင်ကားနေတဆင့်တပားသူတွေအသက်တာမှာပြောင်းလဲခြင်းကောင်းကြီးမင်္ဂလာနဲ့သက်တာခြင်းကိုဖြစ်စေဖို့ရန်ဘုရားကရွေးချယ်ထားတာဖြစ်ပါတယ်။ကျွန်တော်တို့ယုံကြည်သူတွေအပြင်ဘုရားသခင်တိုင်းနိုင်ငံမှာကြုံရတဲ့ကဲ့ရောဂါဆိုးတွေဆင်းရဲမှုတွေမွဲတေမှုတွေအဆိုးရနဲ့ဆိုင်တဲ့အရာတွေယာတိဥရုနဲ့ဆိုင်တဲ့အရာတွေနော်အဲ့ဒီအရာတွေကိုပြန်ပြီးတော့အမိန့်ပေးနိုင်တဲ့အထိခွင့်အာဏာကိုဘုရားကဆွဲကင်စေခြင်းနဲ့အဲ့ဒီအဆင့်ထိတက်လှမ်းစေခြင်းနဲ့ဆိုတော့အခုလိုမျိုးဒုက္ခဆင်းရဲကြုံတဲ့အခါမှာအဲ့လိုလူမျိုးတွေဘယ်လောက်လိုအပ်လဲဆိုတာကိုထင်ထင်ရှားရှားခုမြင်ရပြီမလားဒါကိုကျွန်တော်ကြည့်တဲ့အခါမှာငါတို့တိုင်းနိုင်ငံမှာလိုအပ်တဲ့ဝိညာဉ်ရေးကခေါင်းဆောင်ဆိုတာသူပြောတဲ့စကားအတီးဖြစ်ပြီးတော့ရှင်ဘုရင်တွေကလည်းနားထောင်ကြပြီးတော့ယာတိဥရုကလည်းနားထောင်ကြပြီးတော့ယောဂဆိုးတွေကလည်းရက်တန့်ရတဲ့အဆင့်ထိဘုရားရှင်ကနော်အသုံးပြုနိုင်တဲ့ဝိညာဉ်ရခေါင်းဆောင်ပြုတဲ့ကမ္ဘာလုံးအတိုင်းအတာနဲ့လိုအပ်ပါလားဆိုတဲ့အရာတွေကိုကျွန်တော်တို့အခုနားလည်ရတယ်။မုံညင်းစစ်လိုပဲစိုက်တဲ့ခါမှာသေးငယ်ပေမဲ့အစပြုတာသေးပေမဲ့အဆုံးမှာအလွန်ကြီးပွားပြီးတော့ငှက်များပင်လာရောက်နားခိုရတဲ့အပင်ကြီးတစ်ခုဖြစ်ဖို့အတွက်ဘုရားရှင်သင်ကိုအထူးပဲကောင်းကြီးပေးပါစေ။ကျွန်တော်အနေနဲ့ online ကနေဘယ်လိုချိတ်ဆက်အောင်လဲဆိုတာအနေနဲ့ရှင်းပြချင်ပါတယ်ပထမဆုံးအနေနဲ့ Facebook page ကိုသွားလိုက်ပါ search bar ထဲမှာ The City ရန်ကုန်လို့ရိုက်ထည့်လိုက်တဲ့အခါကျွန်တော်တို့ page ကိုတွေ့မြင်ရမှာဖြစ်ပါတယ် like and follow လုပ်ခြင်းအပြင်အသင်းတော်မှာထုတ်လွှင့်နေသောအစီအစဉ်များကိုလည်းတွေ့မြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ Global Family Group ဖြစ်ပါတယ် Facebook page ရဲ့ menu bar ကိုသွားပါပြီးတဲ့အခါ group ကိုသင်တွေ့မြင်မှာဖြစ်ပါတယ်click နှိပ်လိုက်တဲ့အခါအဲ့ဒီ group ထဲမှာကျွန်တော်တို့ရဲ့ဖွဲ့စည်းတည်ဆောက်ထားတဲ့ Global Family Group ဆိုတော့မြင်တွေ့ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ YouTube ဖြစ်ပါတယ်။ search bar ထဲကိုသွားပြီး The City TV ကိုရိုက်ထည့်ပြီးရှာဖွေနိုင်ပါတယ်။ပြီးတဲ့အခါ subscribe လုပ်ထားလိုက်ပါ။ဆက်လက်ပြီးငွေကြေးအပြင်ပေးလူနိုင်မယ့်နည်းလမ်းများကိုလည်းဖော်ပြချင်ပါတယ်။ CB Bank, Ayawadi Bank, KBZ Bank နဲ့ Wave Money တို့မှတော့၎င်း KBZ Pay မှတော့၎င်းငွေကြေးအားပေးလူနိုင်ပါကြောင်းသတင်းကောင်းပါပါတယ်။